ကော yeah no sister เนาะ sister I don't like ပဲเนาะအဲ့ဒါပြောပြီးသား sister မကြိုက်ဘူးအရာသစိမ်းနေဆန်တယ်တော့ခံစားရတယ်ဒီမှာတော့ခုပဲလာပြီးတဲ့အဘသက်ချင်းလေလုံးပါလေလာယူခြင်းနဲ့သူအိမ်မှာလာယူဆိုပြီးတော့ပေးစေ16ကျမလေဆက်ဗလဲ18ရက်နေ့18ရက်နေ့ကြာလို့ရှိရယ်ကျမဘမလှူလဲဆိုပြောမယ်လူရောက်တထောင်စာကျမလှူမယ်ပေါ့နော်ဒါပေမဲ့ကျမကတော့လူရောက်300စာတာဝန်ယူထားတာပေါ့နော်900စာကအခြား9ရက်တာတမီကျမလူရောက်300စာကျမလှူမယ်အဲ့ဒါကဘမလှူမလဲဆိုတော့သမီးနဲ့ကျမတို့ဖျားတည်တဲ့နေရာပါပေါ့နော်သူကဖျားတည်တဲ့နေရာမှာတက်လို့ကျွေးမယ်ပေါ့နော်အဲ့တော့အဲ့ဒါကအဲ့မှာလှူမယ်အဲ့တော့ဘယ်နေရာလဲဆိုတော့အင်းဒီမှာပဲကြည်လိုက်အခုတော့မပြောတော့ဘူးဆိုတော့ကျမအဲ့ကိုသွားမယ်ဆိုလို့ရှိရင်ကျမကိုပြောတယ်ဘာလဲဆိုတော့အဲ့မှာသဲဘလို့မှလှုပ်လို့မရအောင်သဲကိုလာပြီးတော့အကုန်လုံးချစ်ပြီးတော့လာကြလိမ့်မယ်အဲ့ကြိုက်ဘလို့မှလှုပ်ပြီးလို့မရတော့ဘူးလို့ပြောလို့အားကြောင့်ကျမအနာကပ်ပါပဲကျမအဲ့ရောက်နေတယ်ဆိုတော့ကျမကြော်ညာလိုက်ပဲကွယ်အခုတော့ကျမမကြော်ညာသေးဘူးပေါ့နော်အဲ့တော့ကျမကအခုလက်ရှိလိုက်ကွေးပါကကျမက promotion ပေးထားတယ်ဆိုတော့ကျမရဲ့ customer Alice K ကိုလည်းကျမတက်လာတယ်တရဲလာ၆တာပေါ့နော်အဲ့တော့သုံးစားတိုင်းကျမပြောမယ်ကျမရဲ့ live မှာ customerကိုကျမပြောတဲ့စကားတွေကိုเนาะအဲ့တော့ဗီဒီယို edit တွေလုပ်ပြီးတော့ဟာတာအနေနဲ့ပြန်မတင်ပါနဲ့ဘာလို့လဲဆိုတော့ page အနေနဲ့အကုန်လုံး follower တိုးတယ်ဆိုပြီးအဲ့ဒီကဆဲခံရတာလေအဲ့ဒီကဆဲခံရတာကောင်းတာပြောရင်တော့ကျမကပြောပေးမယ်ကျမကမကောင်းတာပြောရင်လည်းကျမခံစားရတယ်လေအကို့ကိုမတာတိတ်ညိုက်ကုန်တိတ်ညိုက်ကုန်မတာကောင်เนาะဟိုဘာစောက်တော့မကြတဲ့အကောင်လို့ပြောရင်လည်းအကိုကြိုက်မှာမဟုတ်အေးအဲ့လိုမျိုးပဲအဲ့ဒီတော့စီးပွားရေးတပားရေးဆိုတာပို့ဆိုးတာညီမအထယ်လုံငန်းတစ်ခုပဲလုပ်တာပေါ့ cosmetic လောကကိုလည်းညီမအုပ်ချုပ်တာအထယ်လောကလည်းအုပ်ချုပ်တာအခြားစီးပွားရေးတွေမှာလည်းညီမပါတဲ့ခန္ဓာတွေအကုန်လုံးပါတဲ့ခါကြောင့်ညီမကိုကန္နာမျိုးစုံကနေချစ်တဲ့သူလည်းရှိတယ်မုန်းတဲ့သူလည်းရှိတယ်အဲ့တော့ကျမကမတင်ပါနဲ့တော့မေတ္တာရက်ခံချင်ပါတယ်ဘာလို့လဲဆိုတော့လူကမွေးတယ်လို့ပဲအဲ့ဒီကတတ်မှတ်တယ်လူကမွေးတယ်ဆိုရင်လူလုံးနားလည်မယ်လို့အဲ့ဒီကထေလို့ဒါက request အနေနဲ့အဲ့ဒီကပြောတာပါနော်အဲ့တော့လူလုံးနားမလဲဘူးဆိုလို့ရှိရင်တော့ဒါကိုယ့်ရဲ့သဘောပေါ့နော်အဲ့တော့အဲ့ဒီကအခုလက်ရှိဘာပြီးတော့ပြမလဲဆိုတော့အခုလက်ရှိကျမစပြမယ်အခုလက်ရှိကပါစပြမလဲမသိဘူးကျမလည်းဈေးမရောက်တာကြာတော့ကျမအယံရှက်နေရကွယ်ဒီလားအယံမပြောတတ်တော့ပစ္စည်းတွေကိုဘယ်လိုလုပ်ရမလဲကဲပြောအချစ်တယ်အာဘွားမွတ်မွတ်အသေးလေးတွေပေးပါကျမပြောတတ်တော့ပဲအဲ့တော့အသေးလေးတွေထုံးစံတိုင်းပေးမနေ့ပြန်ညနေ9နာရီမှာအဲ့လီရ live စမယ်မနေ့ပြန်ညနေ9နာရီမှာအဲ့လီရ live စမယ်နော်အဲ့လိုအဲ့ဒီ9နာရီမှာ live စမယ်တောက်ကိုတိုက်တယ်ဒီမှာအဲ့ချက်တော့ကို6တော့ကြီးကိုခြေကြီးဆွတ်လိုက်ကောင်းမလားမင်းခဏလေးနော်ကျမလည်းဒီမှာပို့ပါဖြစ်နေငါဒီလိုမျိုးပြရမလားအဲ့ဒါဆိုရင်ဘယ်လိုလုပ်ရမလဲအဲ့ကိုကလည်းပိတ်လိုက်ရတက်ရှူကြမှာဘယ်လိုလုပ်ရမလဲငါเฉลาะที่อ่ะเนี่ยง่าอัตชูอ่ะสะจําอูเฉพาะกูอ่ะดีนาเนี่ยดีนาก็ไม่อยากจะออกมั้ยโหง่าดีนาตั้วไล่เนเน่ยောက်อ่ะกูเนเน่ก็ยัดไปยัดไปยัดเอาล่ะไปถ่าเลยยัดชาบิบิเตยเลยโอเคอ้าวสวยซีน้องเลยอ่ะตะคัดซีน้องเลยတော့ตะชัดตุ้ยပြီးตั้วให้ฉินเนาะอะแล้วญาติ remind ลงတော့มั้ยเปทมิเปอะแล้วคุณละชิก็ป่วยได้ยาติเนาะป่วยได้ยาติป่วยได้ยาติအမလေးဟဲ့ငါလည်းစိတ်ကြက်တယ်နော်ကျမလည်းဒီမကောင်းလဲအလုံးလုံးတယ်ကျမရေကျမကိုဘယ်လိုလုပ်မလဲပြောချင်ကျမကိုနားပါလို့တစိတပြိုတရက်ကွက်လုံးပြောလဲကျမမရဘူးကျမအလုံးလုံးရပါကျမကျလာလာပြန်ပြီပတ်ပတ်ချိတ်ပါဆိုပတ်ပတ်ချိတ်ဘာပတ်ပတ်ချိတ်တော့ပတ်ပတ်ချိတ်မဟုတ်ရှစ်နိုင်စဲပတိဘာပတ်ပတ်ချိတ်ပတ်ပတ်ချိတ်လုံးလိုက်စစ်ဖို့ကောင်းနေတဲ့ကဲတူနာပါတော့ရမလဲလားခုလက်ရှိလိုက်ကိုရမထွက်သေးဘူးဆိုတော့ကိုအသုံးစင်တာသုံးထားလိုက်ကိုနဲ့တဲ့တာထွက်မှကျမဟာသုံးလို့ကျမပြောမယ်နော်အဲ့တော့ကျမအရမ်းစိတ်ထားတာကောင်းတာပဲကောင်းပါလေးရလေတိတ်ချစ်ဖို့ကောင်းတာပဲမမလည်းချစ်ဖို့ကောင်းတယ်ကဲစမယ်နော်ဖပချင်းကအားလုံးပဲဈေးတိပြီးပြီးချင်းတယ်အဲ့တော့ညီမစပြတော့မယ်ညီမစပြတော့မယ်အချောင်း20ယူပေးပေါ့အချောင်း20တော့ဖြစ်ပေါ်ကြီးငါဘာပြောလဲမသိအထည်30ယူပေးရမယ်ယူပေးနိုင်လို့ရှိရင်စိတ်မကောင်းဘူးဖြစ်နေတယ်ကျမပေးတယ်ဈေးရလေအမဟိုဘယ်လိုပြောမလဲအမတို့အိမ်မက်မက်နေရလားစိတ်ကူးရကဘာတဲ့ရောက်သွားရလားဟဲ့ဒီကောင်မလေးဈေးရတစ်ခါတမတစ်ခါလွေ့နေငါတို့ online တက်ခွေပြပြစီကိုဈေးလာဖြုတ်သွားရလားလို့ထင်ရထင်မက်လောက်အောင်ညီမကလှုပ်ပေးသွားမှာနော်အဲ့တော့ဒီမှာလက်ထဲကိုလေကျမဈေးရောက်လိုက်ပြီဆိုတော့အမတို့ကလေရွှေဥငွေကိုတပရိတ်ထဲဝင်ပြီးသားနော်အဲ့တော့ကျမပြပြမယ်ဈေးနှုန်းတွေကအကုန်လုံးတိပြီးသွားပြီဆိုတော့နှစ်ခန့်ညီလေးလိုက်ကြဆိုလို့ရှိရင် AR1 နဲ့ AK7 နဲ့ဆက်ဆိုးထားတာအဲ့ဒါဝယ်နှစ်ချောင်းလုံးဝယ်လိုက်နော်အဲ့တော့စမယ်အဲ့တော့ဒီမှာကျမရဲ့အဲ့ညီမလေးအိတ်ပါပေးလိုက်အောင်အိတ်ကလည်းသူများနဲ့မတူအောင်ကျမလုတ်ပေးထားတယ်ကျမ customer တွေကိုပေးချပေးအိတ်ကဒီလိုအိတ်နဲ့လာပဲအသိနှလုံးကြောက်ကတ်တယ်အမလေး luxury နော်အမလေးချစ်စရာလေးတဲ့အဲ့လိုချစ်စရာလေးပြောခံအောင်ကျမအရန်ဝယ်ပြလိုက်အဲ့အိတ်ကအကုန်ထုတ်လိုက်တာလားတထည့်ထည့်ပြပေး customer ပေးမှတ်တယ်ဟုတ်တထည့်ထည့်ပြလိုက်တကယ်လည်းပြလိုက်အိတ်ကိုပြစလို့ကတ်တဘာဘလို့လုပ်မိတာဘာလို့ဈေးဝက်ထဲကဟာလဲတပုံစံတပါအဲ့လေအိတ်ကစာပတူအောင်လုပ်ပေးထားတယ်
เนาะအဲ့တော့ဇေနုကတော့အမားတို့အခုရိုက်ချပြီးပြီဆိုမားတို့သိလိမ့်မယ်အဲ့တော့ကျမပြောတဲ့အချက်ကျတဲလီရှဲဆွလိုက်တာတဲလီရဲ့เนาะအဲ့ဒါကျမလက်ကားဈေးကိုကျမဈေးကအဲ့လောက်กว่าပါเนาะလက်လီဈေးဆိုဖေချားတော့မညက်တော့အမားလက်လီဈေးဆိုအမားတို့တထောင်လောက်กว่าသွားပြီတဘောပေါက်လားလက်လီဈေးဆိုဘလောက်กว่าလဲတထောင်လောက်กว่าအဲ့မအပွားနေပေးတာလိုက်နေလာပါပေးနေမကြိုက်ဘူးအသေးပေးဘာလို့ဘာတွေကိုလိုက်နေလာပေးနေခံစားရတယ်ခလေးပေးတပိပေးကျမဒီလိုမျိုးလာမယ်အသေးလေးတို့စောက်ကက်လေးတို့နှလုံးသားလေးတို့เนาะကျမဒီလိုမျိုးလာမယ်စောက်ကက်လေးတို့မြင်နေတော့တွေ့ရတော့အဲအဲ့လိုမျိုးကတော့ကျမနော်အဲဗီဒီယိုကပါမှာဆိုတော့မနေ့ကိုထိနေရကျမဒီလိုအိတ်တက်လာပဲအသေးနှလုံးနေနော်အသေးနှလုံးနေဒီလိုအမိုက်စားလာပဲအသေးနှလုံးနေနော်ဘယ်သူတည်းမှလည်းမတူအမလေးအဲလစ်ကရောက်ပြလိုက်လို့ရှိရင်အဲလစ်ကမိုးပြန်တိုးထောင်နော်ဘယ်သူတည်းမှမတူအောင်လုပ်ပေးထားတယ်အဲ့တော့ကျမကြည့်ကျမရဲ့ပပချက်ကလေးကိုတစ်ချက်ရွှဲလိုက်ကျမဘေးမိတ်နဲ့ညီရလားမသိတဲရဲ့ဘလဲအော်လက်ကားကိုလက်ကားစေးတော့ပါသူများနဲ့8000 8000လောက်ခွာပြီးပေးတဲ့ကိစ္စတခုအင်ကြီးပါလားအင်ကြီးပါလားတော့အစိုးရကမမဲနဲ့နော်အဲတခါလေးပြောထားတယ်စိုးရကမဲလို့ရှိရင်ဖေကားကိုဒုံးနဲ့ထိုးပြင်မယ်ဒီနားကနေပြီးတော့ကြားတယ်နော်အဲတခါလေးမှားထားရယ်နော်တခါလေးပြောထားတယ်ဒီပပန်ချိတ်ကိုရောင်းပေးတာဒီသူများနဲ့လက်ကားစေးပါ50တရာကွာလို့ရှိရင်တော့ဆရာမကြီးပဲနော်အဲ့တော့ဆရာမကြီးကို50တရာကိုဆရာမကြီးရှိလာပြီးတော့ဆရာမကြီးကိုကျမကိုအဘွားမပေးတဲ့အဖြစ်အင်ကြီးစားပါပါလားဆိုဖေကားကိုဒုံးနဲ့ထိုးရင်ဒုံးမထိုးအိမ်နိုင်ရောက်တလားစားစီထမင်းလိုက်စားမယ်သဘောပေါက်တယ်နော်အဲ့ဒါပဲပြောမယ်နော်ချိတ်ချောင်းနေရာဘုရားအမှန်တရားပြောပြလိုက်ပြီနော်အဲ့တော့ကျမပြောမယ်ပထမဦးဆုံးနေတဲ့အရှောင်ပြမယ်ပပချိတ်ရဲ့ထုံးစံကတော့ तू ကငွေမင်းရောင်လေးရဲ့အရှောင်ခံလေးပေါ့နော်အသေးလေးတို့ဒါကတော့ပထမဦးဆုံးနေတဲ့စက်သွေးရောင်လေးအသေးတို့အပေါ်ကနေအဲ့ဒီလေဒီနေ့ပါတယ်အဲ့လေအခုဒီနေ့ဝစ်ပြထားတာဝစ်ပြခြင်းလို့မဟုတ်ဒီကောင်ဝယ်ပါလို့ချုပ်ပြထားတာဆိုကျမပြင်သစ်စာရောင်းခြင်းလို့ချုပ်ပြထားအဲ့တော့ဒီမှာဒီလိုမျိုးတွေဝင်လိုက်လို့ရှိရင်စိုက်တဲ့နေရာစိုက်တလို့ပွဲတလို့ရောက်သွားပြီအသေးနှလုံးကြောက်ကက်နေပါအကော်ပေးပါလေခံစားမလို့အသားဈိတ်ကလည်းအဲ့ဒီလိုလမ်းလျှောက်တဲ့အခါမှာဟိုဘယ်လိုပြရမလဲအဲ့ဒီလိုညီးတာတွေနော်လမ်းလျှောက်တဲ့အခါမှာမမတောက်တောက်ကြီးဖြစ်နေရမျိုးတွေတဆက်မှမဖြစ်ဘူးအဲ့ဒီရောက်ပြီးတဲ့ဟာโอเคနော်အဲ့တော့နောက်ခန်းဒီအယောင်နဲ့မျက်နှာလေးကတယောက်နဲ့မိုင်းရွရွအပေးလေအဲ့ဒါ AL1 နဲ့ AK7 နဲ့အဲ့ဒီဆက်ဆိုးထားပါနီအိုင်ရှယ်တို့က11 AL1 အဲ့တော့အဲ့လေးပြပြမယ်ဒီမှာကြည့်ကြည့်နော်အဲ့တော့ဒီမှာစိုက်တဲ့နေရာကိုစိုက်သလိုသွားလို့ရတယ်မကြည့်ကြည့်ကျဲရမိတ်နေရာမှာကြက်တူသွားတပါနော်ပွဲကိုကြိုက်တဲ့ပွဲကိုတက်လို့ရတယ်အလူမင်္ဂလာပွဲဒင်နာပါတီလက်မှတ်စာပါလေလက်မှတ်စာချုပ်ထိုးရလားလက်ထက်စာချုပ်အဲလက်ထက်စာချုပ်ထိုးတဲ့အထိလုပ်လို့ရတယ်အပေါ်ပေါ်ပါလေးအုပ်လိုက်ရုံပဲโอเคเนาะအဲ့တော့ဈေးနှုန်းလည်းတည်ပြီးသွားပြီတဲအင်ကြီးပါလားဆိုတဲတခါတည်းဖေကောက်ထုံးတယ်ထိုးရထုံးမထိုးရင်အမားတို့အိမ်ကိုတလားစာတမေးလိုက်စားပဲအဲ့ဒါပဲပြောမယ်မေးပါဆိုလို့ကြိုပြောတယ်เนาะပြီးရချက်တက်ကချက်ပြပါဆိုလို့ဘာစိတ်လဲဆိုချက်တက်ခါပြောတယ်ဘန်နာစိတ်လည်းမဟုတ်ဘူးခုနပြောတယ်ပပတ်ချိန်လည်းမဟုတ်ပပတ်စိတ်โอเคเนาะအဲ့တော့ဒီမှာစပြပြီပထမဦးဆုံးနေနဲ့နီးညိုရောင်လေးအသေးလေးတို့ကျိတ်လိုက်မိကလည်းတအားလာတယ်အမိကလည်းဒီလိုလာတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့သူကဒီလိုမျိုးထားပဲဆိုရင်အမတို့ကလေဘာဖြစ်သွားလဲဆိုတော့အရှက်ရှည်သွားတော်တယ်လေးဖြစ်သွားလူပွဲသွားတာပေါ့နော်အမိလိုက်လည်းတအားလာတယ်နော်အမိလိုက်လည်းတအားလာတယ်ဘာကော်ပိတ်ပါလဲခံစရာမလို့အသေးလေးတို့နော်အဲ့တော့ပွဲတက်ဖြစ်တဲ့လှတဲ့တန်တယ်တဲ့ဈေးမပြောရသေးဘူးကျိတ်လိုက်တာအဲ့လိုကတ်စတာမပြောကျိတ်တာဈေးတော့မပြောရသေးဘူးမာကြီးအဲ့လိုမျိုးအရက်ချက်သွားပြီနော်လှလာတော့မန်တယ်တန်တာအခုရရဆက်ဆက်တယ်ပဲလက်ကားဆေးကိုပဲအမတို့9000 8000အနည်းဆုံးတက်တာနေကြပဲလက်ကားဆေးကိုတော့လက်ဒီဆိုဖေချားတော့မညက်ဘူးတသောက်ပဲတော့တက်တာစီရမယ်အာမခံနော်ဒါကနီညိုရောင်ပေးဒီရောင်ဆိုလို့ရှိရင်အရက်လဒီရောင်ဆိုလို့ရှိရင်အရက်လတရောင်လကိုယ်မီးကလည်းတေချာကတ်စတာမိုင်းမီးရလာမတည်ဒီဘက်ကပြလိုက်ပဲရရသွားကြည့်ဒီရောင်ဆိုအရက်လတိုးတပီးတိုးသားတွေတော့အဲ့ဒီလိုလက်ပတ်စာချုပ်ထိုးတဲ့အချိန်မှာဝတ်တဲ့အရာလေးခဲပြူခဲထက်ခဲပြူပေါ်ပါခဲထက်ခဲပြူပေါ်ပါခဲထက်တအားလာတယ်နော်ခဲပြူပေါ်ပါခဲထက်ဒုတိယအရာခဲပြူပေါ်ပါခဲထက်ထက်ထက်သိစာလေးပြပေးရနော်ဒီချင်းဒီမှာကြည့်ဂျိတ်လိုက်ကိုအဲ့ဒီလိုလေအဲ့ဒီလိုပတ်တိုးချိတ်ဆိုလို့ရှိရင်ဟိုပတ်တိုးချိတ်ဆိုလို့ရှိရင်အဲ့ဒီလိုလေအာဘာလဲငါးလိုက်လောက်ပြည့်သွားပြီဆိုလို့ရှိရင်နှစ်တောင်ခွဲလောက်ဖြစ်သွားပြီအခုဒါဆိုလို့ရှိရင်အဲ့ဒီလိုတစ်ထဲလုံးပြည့်နေနေတဲ့ဂျိတ်တစ်ခုလုံးတော့အဲ့လေးဘယ်ဈေးနဲ့ပေးပလဲဆိုဘသူမှမပေးနိုင်တဲ့ဈေးနဲ့အဲ့လေးပေးမယ်နော်အဲ့ဒါဒုတိယအရာရော့တပါအေးရမက်ရေးပေးလိုက်တော့ပေးလိုက်တော့စိတ်မရှိဘူးနော်အဲ့တော့ကျမပြောမယ်ဒီမှာ तू ကတော့ပပတ်ချိတ်ဆိုတဲ့ထုံးစံတိုင်းပဲအောက်ခံအဖြူပေါ်မှာကလာပေါက်သွားပါပေါ့နော် तू ရဲ့ပပတ်ချိတ်ရဲ့တော့အထာမင်းတို့နေတယ်နော်ငါစကားပြောနေတယ်ကျမတို့ဘာလုပ်နေလဲပြောကြရအောင်မမြလို့ဒီမှာကြည့်ကြည့်ဒါလေးကကြတော့အဲ့ဒီလိုလိမ့်မော်နော်ဒီလိုလိမ့်မော်ဂျိတ်အမိဘက်ကိုမပြနဲ့ဂျိတ်အစင်ကိုအသားပြချင်တာတားလာလို့တပါကြီး तू ကလေဘာနဲ့တူလဲဆိုလို့အဲ့ရှိအဲ့ဒီလိုငွေမေဒိုးတွေနဲ့တူတယ်အောက်ကငွေမေရောက်ပေါ်ပါပါအဲ့ဒီလိုကအပေါ်ကနေထိုးထား तू ကစိတ်ရကန်းပေါ့နော်အဲ့ဒီလိုစိတ်ရကန်းဂျိတ်ပေါ့ तू ကတော့တပါကြီးတားလာတယ်ဒါကကြတော့လိမ့်မော်ရောက်လို့လည်းခေါ်တယ်တချို့ကရွှေဖလားရောက်လို့ခေါ်တယ်မသိဘူးခေါ်ချင်တယ်လို့ခေါ်အဲ့ဒီကတော့ခေါ်ချင်တယ်လို့ခေါ်တာပဲနော်တပါကြီးအဲ့ဒါ3ရောင်မြောက်တဲ့တွေလို့နော်ဒါလေးက3ရောင်မြောက်ပေးတပိပေး3ရောင်မြောက်ပြီးွားလို့ရှိရင်ဘာဖြစ်လို့နင်တို့ဖြီနေရလဲအဲ့အတိုင်းပဲပြရယ်ပြလိုက်တော့ကိုကိုကြီးတက်ချက်လာလိုက်ရငါဒေါသကိုစွနေတယ်လို့ပဲဒီမှာကြည့်ကြည့်အဲ့ဒါပြပြမယ်
ဒီရောက်ရကြတော့ဖြည့်စရာလည်းမလိုဒီတိုင်းပြရတယ်ဆိုဒီတိုင်းလေးပဲပြလိုက်မယ်လေဘာဖြစ်လို့တော့ငါပြောတာဒီပါကြည့်ကြည့်ဒါလေးကငှက်ခါရောင်နော်သူကပပတ်ချင်းရထုံးစံရတော့အောက်ကငွေမေပေါ်ပါပါအဲ့လိုငှက်ခါဖောက်မယ်အမားတို့အလူပွဲမင်္ဂလာပွဲစိုက်တဲ့ပွဲကိုစိုက်သလိုသွားလို့ရတယ်လက်မဆာချုပ်ထိုးလို့ရှိရင်တော့ထိုးလို့ရတယ်နော်ဒီပါကြည့်သူကစိုက်သလိုထိုးလို့ရတယ်ဒီပါအရင်စိုက်လို့လှနေပြီတပည့်ရတယ်ဒီပါကြည့်အဝေးကခွေးလို့ရှိရင်အချိတ်ကြီးခန်းနာတစ်တယ်နော်အဝေးကချိတ်ခွေးလို့ရှိရင်ခန်းနာတစ်တယ်တူကပပန်ချိတ်ကတော့အမားတို့အဲလီရဲ့ live မှာပပန်ချိတ်လို့ရိုက်ရှာပြီးတော့မှအဲလီရဲ့ live တဲ့ကိုဝင်ကြည့်လိုက်အဲလီပြောလိုက်တဲ့ဈေးကလက်ကားဈေးတော့အဲ့လို9000လောက်ကွန်နေစီရမယ်ပေးတပါကြီးကြီးလှလိုက်တာဘာဘာမခက်ဘူးဒါမျိုးလေးပြတာကိုတို့တို့မှခဲရခဲစစ်ဖြစ်တယ်တပါကြီးဒါကကြတော့နီညိုရအခုနာနီညိုနဲ့မတူတပိအခုနာပထမဆုံးနီညိုရပါပါလေအဲ့ရောက်တူတယ်ဖြစ်မှာဆိုတော့တပါမတူဘူးเนาะဒီနီညိုကလောကအလေးဖောက်ဒီနီချိုကကြက်သွေးဖောက်เนาะအဲဒီတော့တကြအရောက်တူတယ်ထင်ပါဆိုလို့เนาะအဲ့တော့အရောက်လိုက်လေးတွေအဲဒီတစ်ခုပြီးတစ်ခုပြောင်းတစ်ထည်လုံးမှာတော့လောကအပောက်တစ်ချက်ရှိအောင်အဲဒီတော့ပြင့်နေနေမယ်အသေးနှလုံးလေးတို့เนาะအောက်ကတော့ तू ကလောကအဲဒီတော့ငွေမေချိတ်လိုမျိုးငွေမေရောင်လေးတွေအဲဒီတော့အောက်ကခတ်ပြီးတော့အပေါ်ကအရောက်လိုက်ဖောက်မယ်เนาะယော့ဒါကတော့အဲလေးအခုဝင်ထားတဲ့ baby pink ရောင်လေးမင်္ဂလာဆောင်လို့ရတယ်ကျွန်မဝင်ထားတာလောကအပင့်လောက ice cream color လို့လည်းခေါ်တယ်ဒီမှာကြီးအဲလေးပြောင်းမယ်เนาะဒါလေးကအဲ့လို ice cream color လို့လည်းခေါ်တယ်လောက baby pink ဖြောဖြောလေးလောကဖြောဖြောလေးအဲ့လိုအလူသရိုးသမီးပွဲတွေပေါ့နော်တော်တော်လားမီးရောင်ကနီးနေသလိုပဲဟုတ်လားအဲ့လေမီးရောင်အဝါထိုးထားတာအဖြူဆိုလိုက်တဲ့ဘန်းလို့ဒီရောင်နဲ့ပိုလှရဲ့ကျင်လို့ဘယ်လိုလုပ်ပြရမလဲ short ပြရမလားမြင်ရလားဒီမှာကြည့်ကြည့်ဒီရောင်လေးကအဲ့လေ baby pink ရောင်လေးနော်ဒီရောင်လေးက baby pink ဖြောဖြောလေးတားလာတယ်အခုအဲ့လေးဝင်ထားတဲ့အရောင်လေးလောက baby pink ဖြောဖြောလေး ice cream color ပေါ့နော် ice cream color ပန်းကြတော့မှဒီရောင်ကတော်တော်လေးလာတယ်မျက်နှာလေးကိုနုသွားတယ်အဲ့လေအခုဒီနေ့ပန်းရောင်ချေထားရခါမှာအကုန်လုံးလှိုက်တာလှိုက်တာပိုလှလာပြီးတော့တကယ်တော့မဟုတ်ပြင်းစစ်ချေသားမှုကစားသွားတာပြင်းစစ်ချေသားမှုရဲ့မီးရဲကမီးထုတ်လိုက်တဲ့အချိန်မှာကျွန်မစားတက်သွားတာအဲ့အဲ့လိုမျိုးပေးဒါကကြတော့အဲ့လေတို့ဘာရောင်လဲအညိုနော်ဒါကကြတော့အဲ့လေတို့ရှားညိုရောင်လေးအသေးလေးတို့နော်ဒါလေးကရှားညိုရောင်လေးတားလာတယ်နော်အသေးလေးတို့ဒါလေးကရှားညိုရောင်လေးဒါကအဲ့လေတို့မိုးပြာလေးနော်ဒါလေးကမိုးပြာကာလာလေးဒါလေးကကျတော့တအားလာတယ်ဒါကတော့ပလဲရောင်လေးကျမအရင်ကြိုက်တာပလဲရောင်လေးတအားလာတယ်ဒီမှာကြည့်တအားလာတယ်ဒီမှာကြည့်ပလဲရောင်လေးအရင်လှမလာပဲသူကပလဲရောင်လေး refreshing ပြန်နေရတွေ့လားအရင်လာတယ်ပလဲရောင်လေးနော်ပလဲရောင်လေးပြီးသွားလို့ရှိရင်အဲ့လိုတို့ဒါဘာရောင်လဲငါလည်းမမြင်ရသူကဟိုကအညိုရင့်နော်ဟိုကအညိုနူဟုတ်တယ်မလားပြန်ကပြန်ရှစ်တူ customer 2တဲ့ဒီမှာဆိုတော့တစ်ချက်ပြန်ပြီอืมဒီမှာတော့အညိုနုနဲ့အညိုရင့်တော့တဲတော့တူတယ်ထင်ပါဆိုတော့ရော့ပြီးသွားပြီလားဒါကပထမဦးဆုံးအစီရဲ့ကာလာ10ရောက်နော်ပထမဦးဆုံးအစီရဲ့ကာလာ10ရောက်ဒုတိယအစီရဲ့ကာလာ10ရောက်ပြမယ်အဲလေးကတော့အမားတို့ကိုဈေးနှုန်းပြောလိုက်မယ်အထက်20ပဲမနေ့ပြောက်9နာရီမှာရောင်းပေးမှာအထက်20ပဲအဲလေးကိုယူပေးမှာရမယ်ဟဲ့မှောက်နေတယ်ကျမမီးကိုထိုးထားတာပါပပဆက်ဆက်အထက်20ပဲအဲလေးကိုယူပေးမှာရမယ်အဲ့ဒါကြောင့်မလို့တော့အဲလေးကိုစိတ်မဆိုးနဲ့ပေါ့နော်အဲ့ဒါလေးပြောထားတာဒီမှာကြည့်အခုဒီပါဒီအစင်ဆိုလို့ရှိရင်အရာလာတယ်ချိုးစင်တအားလာတယ်ပပန်ချိတ်ကမှချိုးစင်ပပန်ချိတ်ကမှချိုးစင်အသေးလေးတို့တအားလာတယ်ရေရဆက်ဆက်ကြိုက်လားဒီကဒုတိယအစင်အထက်20အနည်းဆုံးယူပေးရတယ်ရှင့်ကိုမတွေမနေ့ပြန်ညနေ9နာရီမှာအဲ့ဒီလိုရောင်းချပေးမှဖြစ်ပါတယ်နော်ဒီနေ့မရောက်ပါဘူးမတ်မနေပါနဲ့မတ်လည်းအမားတို့အသက်ထွက်ပြီးပြင်ပန်းပါဆိုလို့ပါနော်အဲ့လေးကပြောပြရပါဈေးတော့မပြောရသေးဘူးအဲ့တော့အခုနောက်အဲ့လေးပြောသလိုပါတော့ပပပချိတ်လို့ပြောပြီးသွားတော့မှပပပချိတ်လို့ရိုက်ရှာပြီးတော့မှအဲ့ဒီထဲကိုဝင်ခဲ့လိုက်နော်ဒီမှာကြည့်ကြည့်ဒီမှာအသေးလောက်အသေးလောက်ဝါတဲ့သူအရက်ပူတဲ့သူတွေအတွက်ဒီချိတ်ကအရန်ဆောက်ရောက်လိုက်တယ်ဒုတိယစီကာလာလိုက်ပြီးအရန်လာတယ်ဒါကတော့အဲ့ဒီတို့နီးညိုရောင်ဒါလေးကတော့အဲ့ဒီတို့နီးညိုရောင်နော် तू ကတော့ပပချိတ်ဆိုတဲ့အတိုင်းအဲ့ဒီလိုဒီလိုမျိုး refreshing ပြန်နေမယ်အောက်က तू အဖြစ်အသားလေးရတယ်လောကအီအီလေးအမားတို့ဂျိတ်ဝေးရတာလောကမာတာတောက်တာမျိုးလောကမဖြစ်ဘူးနော်အဲ့ဒါရော့ရက်ဆက်တယ်လာချက်အရင်လာတယ်အရင်လာတယ်ကျမအရှိကမီးထိုးထားတော့ refreshing တွေပြန်အေးရောက်ပါပဲကြည့်လိုက်တော့ဒီလိုနုနုလေး color နုနုဖပတ်လေးตัวอเซยโหมาเลยโลว่าอต้าโหลวยๆเล็บตัวเลยนุ่นๆปั๊บๆเสร็จแล้วชื่อเหยบอกว่าโพสต์ปုံสันပြောเลยตั้วล่ะบ่ตีล่ะเอลิပြောရှင်น่ะโพสต์ปုံสันပြောเลยตัวอต้าတော့โลว่าอีแฟนเนี่ยเนาะเนี่ยในอันใบมาหล่วยล้างลงให้ล้างได้อะมาโหลเจ๊งกูไม่อ่ะอาชาอ่ะเลยไม่ดูจ๊ะจิยะยะสะสะล่ะบาตอดุริยะอเซยอะช่องไลฟ์โตชัดๆอเตล่ะจ๊ะรีเฟลชั่นยังเปลี่ยนเนี่ยเนาะจ๊ะมีทุ่งท่าอ่ะย้านี่ล่ะมั้ยย่อมีหันก็มีเนเน่ช่อไปบาล่ะมีทุ่งท่าล่ะเนเน่ย้านี่ล่ะมั้ยงาคัสโตเมอร์นี่ยังไม่มีอ่ะมาซุโลနည်းနည်းလေးပဲလျှော့လိုက်လျှော့လိုက်โอเคဒီမှာဒီမှာကြည့်ကြည့်
ဒီယောက်လေးကတော့ထောက်ပါယောက်လို့ခေါ်ပဲဒီ तू ကတော့ဟိုကကိုတွေးယောက်လို့ခေါ်ပါပေါ့နော်ကိုတွေးယောက်အရမ်းလာရယ်နော်ဒီမှာအဲ့လိုပြမယ် तू ကတော့ဝါတဲ့ तू အရက်ပူးတဲ့ तू တွေအတွက်အဓိကထားချိန်ဒီမှာနော်ကျွန်မပြမယ်ဒီမှာဂျိတ်လိုက်မိတ်နော်ဂျိတ်လိုက်မိတ်အဲ့ဒါဂျိတ်လိုက်မိတ်ကနှစ်လိုက်မိတ်ပါတယ်ဒီမှာကြည့်ကြည့်နော်လူကွယ်ပြီးတော့ရှည်သွားစေတယ်အရှောင်လေးကပြပြလေးနော်အရှောင်လေးကပြပြလေးနဲ့လှတယ်နော်ရော့ဒါကတော့ပန်းစီယောက်လေးပန်းစီရောက်ကြည့်လို့မျိုးပန်းတောက်တောက်နဲ့မကြိုက်ဘူးဆိုရင်အောက်ကသူ့ရဲ့ဖိဖိဖိအဖျောရှိတယ်အဲ့လေအပေါ်ဝတ်ထားတယ်အဲ့လိုအရှောင်မျိုးနဲ့တွဲဝင်လဲတားလာရဲ့ဘာကြီးလှရည်လားနော်နော်တားပေါ်ပါကြီးဒါဆိုရင်အပေါ်တောက်တောက်အပေါ်အောက်တောက်တောက်ငွေ့ချေဆိုဒီလိုမျိုးလဲတားလာရဲ့လူအွယ်သွားတာပေါ့နော်ခါးနေရခါတင်းနေရတင်းအဲ့လိုမျိုးဖြစ်သွားတယ်နော်အဲ့တော့ဒီမှာကြည့်အရှောင်လိုက်လေးတွေကျွန်မပြလိုက်ပဲဈေးမြန်ပြောလိုက်မယ်နော်ပေးတပီးပေးဒါလေးဒါကဘာရောက်လဲမသိဘူးဖွင့်ရတယ်အဲ့ဒါ refresh ပြန်ဒါကအညိုနုရောက်ဒါကအဲ့လိုလိမ်မော်ရောက်ဒါကတော့အဲ့လိုအခုဝေထားတဲ့ baby pig အရောက်လေးပြီးသွားလို့ရှိရင်ဒါလေးကမိုးပြာရောက်လေးနော်မိုးပြာအသားလေးကတော့ ephant နဲ့မိုးပြာခရမ်းရောက်လှတယ်ဟဲ့အရင်ခရမ်းရောက်ဒီမှာဒါလေးကခဲဖြူလေးနော်ခဲပြော်ခဲပေါ်ခဲထက်အဲ့ဒီအထက်20ယူပေးရမယ်အဲ့လိုဈေးပြောမယ်အာဝါအရင်ပေးမှပြောမယ်အာဝါအရင်ပေးမှပြောမယ်အဲဝမ်းဆက်လာတဲလို့ခေါ်ရမလားအိမ်ကိုခေါ်ရမလားလို့မေးခေခေါ်ရမလားအိမ်ကိုခဏလို့စေးတော့ပဲဩမလို့ပြနေကဲခေါ်ရမလားအိမ်ကိုပြောခုမှဂျိတ်လိုက်နေရတာဟုတ်တယ်အဲ့လေမီးထိုးထားနေလည်းမြားပါအရမ်းလှကျင်စောကြီးနေတာကောင်မလေးရကဲကဲကျမဈေးပြောမယ်မနေ့ပြန်ကြာအဲ့လေချက်ပြောပြမယ်နော်အဲ့ဒါကအောက်ကနေကော်ဗစ်ခံဆရာမလို့သူပြချက်ဘီဘီပင့်လေးတစ်ထည့်ပေးတာမာလီဘီဘီဆိုဘီဘီပင့်ပေးဒီငါ့ကိုပါရပေးရကျမအဲ့လေပြောမယ်ဒီရကအဲ့လေပြောပြမယ်နော်ဒီရကလုံးဝကော်ဗစ်ခံဆရာလည်းမလို့ဘူးသူဒီဝေးရတဲ့ခါမှလည်းလုံးဝအီအီဖက်ဖက်လေးပမှန်ချက်ကလောကဝေးရတဲ့ကဘာလဲအီအီဖက်ဖက်လေးကော်ဗစ်ခံစရာလည်းမလိုဘူးကိုယ့်အကိုရေရှည်ဝတ်ချင်လို့ခံတယ်ဆိုတော့ခံလို့ရတယ်ဒါပေမဲ့လောကမခံလောကဟက်ဒရက်ပါဆာမခံစရာမလိုဘူးเนาะ तू ကကြတော့အဲ့တော့ခံချင်လည်းခံလို့ရတယ်ဒါပေမဲ့လောကဟက်ဒရက်ပါဆာခံစရာမလိုဘူး तू ဒီအီအီဖက်ဖက်လေးဂျိတ်ဝေးရတဲ့ကဘာတောက်တောက်တီးတီးတွေမဖြစ်ဘူးလောကဝစ်စရာတဲ့ခါမှလည်းပေါ့ပေါ့ပါပါလေးနဲ့ပွဲတက်ဝင်လို့ရတယ်အရှောင်လိုင်းတွေကတော့ဂိုင်းဆိုင်ပါလာတဲ့တပီပြလဲဂိုင်းဆိုင်ကအဲ့လိုဈေးကွက်တွေကဂိုင်းဆိုင်အော်လီအော်လည်းမလုပ်ပေးတော့ဘူးเนาะဒီမှာဒီလိုမျိုးသွားပြထားရယ်နော်တဲလီလို့ရော့အဲ့တော့ဒီမှာကြည့်ဒီဟာကကြတော့အဲ့ဒီလိုအရှောင်လိုက်လေးဆိုလို့ရှိရင်လောကသူကပွဲတက်အရှောင်လိုက်လေးဖြစ်ကြမလို့လောကနုနုဖက်ဖက်လေးနေနော်လောကနုနုဖက်ဖက်လေးနေရင်းရင်းကာလာလိုက်လေးတွေကြီးပဲအဲ့လေးကလုတ်ပြထားအာဘွားမဘွားစာတယောက်ပဲတွေ့သေးတယ်နော်အာဘွားနှစ်ယောက်တွေ့ပြီအာဘွားနှစ်ယောက်တွေ့ပြီနော်အဲ့တော့အဲ့လေးပြပြမယ်သူကစိုက်တယ်လို့ရေလျှော်လို့ရတယ်စိုက်တယ်လို့အဲ့ဒီလိုကော်ပိတ်ခံစရာလည်းမလိုနော်အဲ့တော့အဲ့လေးခုနကပြောသလိုအဲ့ဒီနှစ်ယောက်အဲ့ဒီအထက်20တော့ယူပေးရမယ်အဲ့လေးရောင်းပေးမယ်ဈေးအာဝါတော့ပေးသင့်တယ်လက်ကားဆေးကိုအမတို့အနည်းဆုံးအဲ့လိုပြပြ9000 6000 8000အနည်းဆုံးတက်တာလက်ကားဆေးနော်ဆရာမတွေလက်ကားဆေးကို4 5 6000အနည်းဆုံးတက်တာတယ်နော်လက်လီဆေးဆိုရင်အဲတော့1000ခွဲလောက်ကပါဖင်စားပဲအဲ့လောက်တက်တာရွားပြီနော်အဲ့တော့အာဝါပေးလိုက်တော့ကျမအရစ်ရှည်နေရမို့တကယ်အာဝါပေးသင့်တယ်အမလိုက်မပေးနဲ့ကျမတော့အသေးပဲပေးကပြအာဝါပေးပြီလားကြောက်ဈေးပြောမယ်နော်ဘူးမလည်းဒီစင်းနဲ့မရောင်းတာဟဲ့လို့အကိန်းနေဂိတ်ဘွားပါလဲဂျိတ်ပေးရဟာဟဲ့လို့အိတ်နဲ့လာပဲရော့အိတ်နဲ့ချက်ပြီးလိုက်မအဲ့လေတိုင်ရက်ဖြစ်တာတတ်တာပြီလားရှေ့တယ်တိုင်ရက်ကညီမလေးသေးရပါပဲလေမတတ်တာဘူးအမကခွဲထုတ်ကမမနေ့ကအမကဘန်ကောက်ကဆရာဦးကပြန်ခေါ်နေပြီအမမသွားတာမသွားတာဆိုအမမအားသေးလို့အမကိုရီးယားဒီကကုန်လောက်သွားမယ်ဆိုတော့တခါတည်းဘန်ကောက်ကနေပဲတစ်စစ်အမကသွားမယ်ဆိုတော့အဲ့ချက်ပါပဲဝင်စစ်ပြီးတော့ကျွန်မလုံလိုက်တော့မယ်ခုတော့ကျွန်မထပ်မသွားတော့ဟိုတနေ့ကမပြန်လာလားဘန်ကောက်က10ရက်လောက်ပဲရှိသေးတယ်ဆိုတော့ကျွန်မလည်းမသွားချင်မသွားကြည့်ဘူးအဲ့လိုဖြစ်နေရ။ကျမအခုလက်ရှိရကျမသွားစင်တဲ့နေရာတနေရာပဲရှိရအပြင်းဦးလေးပဲ။ဟိုတနေရာမှာစင်းတယ်ဒီနေ့ပြန်သွားစင်တယ်။အိမ်မနေတာ၄ရက်မပြည့်သေးဘူးပြင်းလေသွဲသွားခြင်းနေဒီမှာ။နော်ဒီလိုလက်ကိုင်းအိမ်နဲ့လာမယ်။အာဝါတွေပေးနေရတွေ့ပြီကွယ်။အဲ့တော့ကျမပြောမယ်အရမ်းချစ်တယ်တဲ့ကဲ။မရွရွတော့လည်းချစ်တယ်ပြောလို့ကျမစင်တတ်သွားတယ်။လာလိုက်တာမမကြီးတဲ့ကဲ။ညီမလေးတို့ပို့လာတော့မယ်။မမတို့တွေပို့လာတော့မယ်။အန်တီတို့တွေပို့လာတော့မယ်။
အဲ့ဒီပြောမယ်ဒီခေတ်ဒီကာလမှာဘယ်သူမှအစီမရောက်နိုင်ပါပိတ်ချသွားရောက်နိုင်တကယ်ပြောတာကျွန်မစီးစိတ်ရှိတဲ့နေကျွန်မအကုန်ပေးမယ်ဗျာအကုန်ပေးမယ်ရေးလဲအကုန်ပေးမယ်ဒီစင်းပေးတော့အဲ့လောက်ဒီကိုလောင်းကျစ်တတ်တယ်သိလားကာစတာပိုင်ကျွန်မကလေ live လောက်ပါဆိုရင်တေးအောင်ကြောက်တာနော်ကျွန်မ live လောက်တော့မယ်အထယ် live လောက်တော့မယ်ဆိုကျွန်မကိုအရက်ကြောက်ကြတာဘာလို့ဆိုကျွန်မဈေးပြတ်တာပေါ့ကာစတာပိုင်ကျွန်မကသွေးလို့ရတယ်သူကိုကိုယ်ကသွေးတာပြတယ်ကျွန်မကာစတာပိုင်ယောသွားပိုးတဲ့တိုင်းဖို့လို့ရှိရင်ကျွန်မပိုးတော်ဆိုးမယ်ကျွန်မမြမပြီမာလေရန်ကုန်မြို့မှာအကြီးဆုံးက Alice K ရဲ့ပိုးတဲ့တိုင်းပဲဖြစ်လိုက်မယ်သလား2024 10လပိုင်းမှာအဲ့ဒီဖွင့်မှာအဲ့ဒီရဲ့မွေးလာမှာဖွင့်မှာမားတို့တွေလာခဲ့နော်လာခဲ့အဲ့ဒီမင်းသားမင်းသမီးနဲ့လောကအကြီးကျယ်ဖွင့်ချပဲအဲ့ဒီရဲ့မွေးနေ့မှာပဲဖွင့်မှာမွေးလာမှာပဲဖွင့်မှာမွေးနေ့တော့မဟုတ်မွေးနေ့ကကျတော့အဲ့ဒီရဲ့ထုံးစံ like ကုမ္ပဏီဟာ၄နှစ်ပြည့်ဖြစ်မှာပေါ့နော်ဒီခါဆိုရင်တော့အဲ့တော့ 10-20 ယူပေးရတာစိတ်ဆိုးလားမဆိုးဘူးလားโซเล่ไม่ซื้ออยากปูจม่าหมုတ်ลูกเนาะอะแล้วจม่าซื้อโอ้ตัดตาซုံးลงไปท่าได้หน้าแค่นี่อ่ะ AL1 เนี่ย7เนี่ยสัตว์ซูท่าได้ရှင်โนเวซูไล่တော့จม่าပြော10กาชิดွားไปเนาะอะแล้วอาบ้าริไปด่าแล้วจินัดတယ်อะแล้วပြောไปมั้ยฉิกเกลิโนไม่เลยจม่าไอ้คัสเตอร์บายจ้าจม่ารอเลยตะนาจ้ามากระเปียผิดတော့มั้ยเนี่ยจม่าတကယ်ကျမလုံးချစ်တဲ့သူကဘာမှမရှိပါဘူးဗျာတိလားတကယ်ပြောတာเนาะကျမလုံးကัสเตอร์ဘာဘာလေးတကယ်ဖေးပေးပေါင်းတာကัสเตอร์မရှိကိုမရှိတာเนาะအဲ့တော့ကျမပြောပြမယ်怎么表弟啊呗怎么表妹怎么了没睡表弟好三个人又喷了比吧比个 OK 给谁吧比来呗然后找来一串你老婆就把这找来不串来表弟啊呗但是你မလေခလေးတွေကိုစားလားမလေကောင်ကိုကာစားပါတွေကိုစားလားအားတွေတော့ကတ်သွားပြီအမတို့ချိန်စာပြတိုက်လိုက်လားမသိဘူးကောင်မလေးတွေဟမ်ဟုတ်လားအားချိန်စာတိုက်လိုက်လားပပချိန်ရရှာလိုက်ရရှာပြီးပြောင်းဝင်လာလိုက်မလေပြောင်းဝဲပြပြမယ်တထဲဟိုဒီလိုလက်ကားအိမ်နဲ့ဒီလိုမျိုးဒီလိုပပချိန်ကိုတောင်းတထောင်နဲ့လက်ကားပေးမယ်အဝါပေးတော့ကဲဆရာမလေးကဲကျမပဲခြေမိုးပြီဘယင်မလာရင်လမ်းဖယ်ရမှာဒါထုံးစံပဲဟုတ်တယ်မလားကဲအဘဘေးလိုက်တော့ထိုင်ဆောက်ပဲအဘဘေးရဲ့စားရည်ချက်မပြဘူးကျမတို့အရန်ကောင်းမို့တော့ဒီအများကြီးပါသေးတယ်ကျမစီမှာအဘစစ်ပေးလိုက်ကျမတောင်းတထောင်တက်မတက်လေးတစ်ချက်လောက်ဟို recommend လေးပြောပေးပါဦးရန်စေးကြည့်နေလားတပ50-100လောက်ဈေးများနေလားအဲအဲ့လိုမျိုး Alice K ရှိမဝေးရတော့စိုက်ကောစိုက်ရတယ်ဘာလဲစိုက်ကောအမားတို့အရင်ရိုက်ရှာတော့ရိုက်ရှာပြီးပါတပည့်တန်တယ်ပြောမရှင်းရဲ့တပည့်ပြောရွှေလို့မရဘူးဒါပဲရွှေလို့မရဘူးနော်တကယ်ချစ်ပါချစ်တယ်ပြောမယ်နော်အမန်လေးဆရာမနေနော်ကျမကပြောပြရင်ကျမကသွေးတာကျမကလူစိတ်ပေါက်ရင်လူစိတ်ပေါက်တဲ့အတိုင်းပေးချတာကျမကအရက်ရက်ရောပေးခက်ရက်ရောနော်ကျမပြီးစက်ဝင်ရည်လေးကြားရင်လည်းတပည့်ကျမလူအယောက်၃ယောက်စာလှူမှာနော်ကြောပြမယ်ချစ်တယ်မမမင်းသားလေးဆိုရင်လည်းဟေးဝေရလေးငါပါလားကျမမင်းသားဟေးဝေရမမဟုတ်တဲလေးမမအဲ့အချိန်မှာ trap ဖြစ်တဲ့မင်းသားတွေမမရေခွေတဲ့ဝင်ပြီးပုတ်ရိုက်မှာမမရဲ့အဲပို့တဲ့တိုင်းမှာမမဈားတွေကနေပြီးမမပျို့ပျို့လေးဆိုတော့လေအပျို့လေးအဲ့ကာလမှာဘိုက်မကြီးပါနဲ့ကိုယ့်ကိုယ်ပဲဆူတောင်းရမှာဘိုက်ကြီးသွားရင်တော့ကျမဘိုက်ကြီးနဲ့ရိုက်ရမှာဆိုအစင်မပြေဒီလိုတက်တက်တော်တော်လေးနဲ့ဆိုရင်တော့ကျမတို့အဲ့လိုမျိုးဆက်စီကြီးကြပါရဲ့ကိုကိုတွေနဲ့အာအဲ့လိုမျိုးအဲ့လိုရိုက်ပါဖို့နော်အမလေးရှီရတော့သေးတော့ပဲအထက်နဲ့ဆယ်တော့ယူပေးရတယ်ကျမနေလို့မကောင်းတော့ဆက်ခွက်လိုက်ပြောင်းတယ်ဟဲ့ရုပ်ရှင်တကားတော့ရဲပါလားချိန်ချင်လို့အာပေါ်တယ်ဒီလောက်ဟာသပြောနေရရုပ်ရှင်တော့ဘလို့ရိုက်လို့ရမလားဒီလောက်ရုပ်ကတော်တော်လား10ရောင်တစ်စီကို10ရောင်နှစ်စီကိုအထက်20တိလားဆီယာမတွေနှစ်စီကိုအထက်20အဲ့တော့အဲ့အထက်20ကိုဆီယာမတွေကတောင်းတထောင်နဲ့ရတာတန်လားမတန်လားဆိုတယောက်ပဲရှိတယ်တန်လုံးတော့တယ်တယောက်ပဲရှိတယ်တချို့ကအာပွားတွေပေးနေတန်လားဟဲ့ဟုတ်တယ်စမပြောက်သွားကမလေးအစ်စ်ပုတ်ပြီအာပွားကြီးကြီးတဲ့ကျမအမားတို့အော်ရတာကျမနားတစ်ဖက်ကန်းတော့မယ်နားတစ်ဖက်ကမကြောက်လေးတွေထွက်နေရကပြောတားလိုက်တာမသေးရတယ်ဒီလိုညီမလေးမျိုးအဲ့လေးချစ်တာပဲကွယ်အရှက်တန်လို့နေတော့တယ်ဒီမှာ၃ယောက်ရှိသွားပြီကွယ်ကလေးတွေရဲချစ်တယ်ကလေးတွေပဲချစ်တော့လူကြီးတွေမချစ်တော့လူကြီးတွေကစားပေါက်လဲပေးရသေးတယ်အာပွားလဲဟိုပဲပေးတိုင်းသူတို့မှာဒါလေးတော့မရေးတာကျမပါဇက်ကတည်းအသက်ထွက်ပြတ်ပြောနေစဉ်းစားနည်းနည်းလဲချစ်ပေးဖို့လဲစပို့လဲပေးရောအလုပ်လုပ်ရတာနောက်တစ်ခုလာမယ်အမဆရာမတွေအရန်ကြိုက်သွားလိမ့်မယ်ကျမဟိုဟာလေး evening ကောင်ထုတ်တဲ့အစရရထားတာနဲတော့မဟုတ်အေးကောင်းတယ်ကျေးဇူးတင်တယ်ပြပြီးမှဘာထယ်လေးတွေတဲတယ်ကျေးဇူးပဲအစပြီးမှပြန်စီတော့မောလို့မပြောနိုင်ဘူးเนาะအဲ့တော့တတောင်းထဲမှာတထောင်းအဲ့တော့အမတို့တွေလက်ကားစေးတော့မှသူများထက်4-5-6တောင်အ ਨੇ ဆုံးသက်သားတယ်เนาะလက်ကတယောက်နဲ့အထက်30ရမှာတယောက်နဲ့တော့အထက်30မရဘူးမမရေတပည့်တော့တပ်လိုက်အမဒါနဲ့အချိန်ချိန်ဖောက်ဖောက်ဖောက်တဲမသိမစေကမနေတက်လိုက်ဆိုမရဘူးပပအယောက်20ဆင်လူဝေးလိုက်ငယ်ချင်းနေเนาะမမအိုးအယောက်20အနဲ့ရမယ်เนาะအနေကြသူတို့ဝင်မှာမဟုတ်ငါသိရအနေရောက်ဆိုတော့မအားလို့ဝင်မှာမဟုတ်အဲ့ဒီမှာဆယ်တယ်ပူတယ်အဲ့ဒါအနက်တည်းပဲဖြစ်အစာပိုင်းကပြန်ကြည့်လိုက်တော့အစာပြန်မပြန်ဟိုင်းနေတော့ကျမချားပြတော့မရှင်တော့လည်းအချားအခုကြည့်
เนาะเออแต่เนาะแต่เนาะนี่တွေ့တော့ جماعه ရဲ့ကျင်တော့ AR1 နဲ့ AR7 မမတို့ညီအားပေးရတော့မယ်เนาะအကြိုက်ကြိုက်ခါကအကြိုက်ရ280နံပါတ်6ခါရှိသွားပြီအဲ့ဒါပြောရတာမောတယ်เนาะအဲ့တော့ဘယ်သူမှလည်းမလုပ်ပေးနိုင်ဘူးဒီလိုဆေးမျိုးเนาะအဲ့တော့ဟိုဘယ်လိုပြရမလဲပေါ်တက်တယ်ဖွင့်ဟုတ်တယ်ဖွင့်လက်တွဲခေါ်ပါเนาะမသိပါဘူးအော်ပို့တဲ့တိုင်မှာဘယ်လိုလက်တွဲခေါ်မလဲဘယ်လိုလဲရက်ကန်ထဲလာလောက်တဲ့တူတာခဏနေကိုပို့တဲ့တိုင်က جماعه ဆယ်တာပိုင်းမှာအခုမပြီးသေးဘူး جماعه တို့စောင့်နေတော့ جماعه အဲ့ပို့တဲ့တိုင်ကသူများတော့ပတိပိုးတဲ့တိုင်းကရင်းလိုက်ရတာအဆောက်တွေ Riot MA မှာကျမအပ်ထားတာအဲ့ဒါပဲကျမ ATD ရဒီဇိုင်းပါပါသေးဘူးတိတ်တောက်စုံနဲ့အပ်လိုက်တယ် ATD ရပါရင်စဉ်းစားလိုက်တော့အဲ့ဒီမြေက2000စုံ3000ပေးရတယ်စဉ်းစားအဲ့တော့ကျမအဲ့ပိုးတဲ့တိုင်းတစ်ခုဖြစ်မြောက်ဖို့အရေးဘူးကျမပါ6000လောက်ဟို5000 6000လောက်ရေးပြီးတော့မပိုးတဲ့တိုင်းတိုင်းဖြစ်တာအဲ့တော့အားပေးရမယ်နော်ကဲသတိပေးမမဘာရောက်ရမလဲဆိုတော့ဒီအရှင်ပြလိုက်ပဲအဲ့ဒါကတော့အမတို့ယူရမသလားလုံးဝမဖြစ်မနေကိုလေအမတို့ယူကိုယူတင်တယ်ဘာဖြစ်လို့ဆိုအရမ်းလာလို့ဖေးစမပြပြပဲစမလောက်လေဟိုချစ်ဖို့ကောင်းတာကဘာမှမရှိဘူးအနက်ပြကြည့်လေညီမလေးတဲ့ဟာမိုင်းအနက်ဆိုတာဒီလိုအရောင်မျိုးပေါ့သမီးပေးရဂျိတ်အနက်ပေါ်တင်ပြလိုက်ပေးဒါအညိုပေါ့အမရဲ့အနက်ဆိုတော့အညိုနေရာမှာအနက်ပြောင်းသွားပါပါကို့အမရဲ့ဒီမှာဘဲအစင်လည်းမသိဘူးသမီးလည်းဂိုးတော်လည်းမသိသမီးလက်ဆောက်ပေးဖို့တိတ်လိုက်ပြီမသိတော့ဘူးကြော့ဒီမှာဆရာမလေးဆရာမကြီးကျမကိုချစ်သေးဖို့ကတော့ဆရာမကြီးရဲ့အတိုင်ပဲကျမကြည့်ဆရာမကြီးအဲ့ဒါကဲဘသူရောင်းနိုင်လဲကဲဘာမှမြင်ဘူးလဲကဲကျမကြည့်လိုက်ပါဦးဆရာမကြီးရဲ့နော်ဆရာမကြီးကိုကျမပြမယ်ကျိုးထိုးစာအစစ်ဆိုတော့ကျမပြခြင်းတယ်ကျမကျမရဲ့ကျိုးထိုးစာအစစ်ဆိုတော့ဆရာမကြီးကြည့်လိုက်ပါဘလို့လောက်လှလဲဆရာမကြီးလောကနော်ကျမကြည့်ဟိုကတော့ဝှက်လို့ရတယ်နော်မင်္ဂလာဆောင် trust တော့ဝှက်လို့ရတယ်နော်အသေးလာတယ်အပေါက်ကိုကြည့်လိုက်ကျိုးထိုးစာ၄နှစ်နေရပဲနော်ဒီအနယ်လိုနှစ်ကိုက်ခွဲဝဲဆက်ကသူများရဲ့ guide ဆယ် guide စာအုံနဲ့ညီမြတယ်အဲ့လောက်ကိုဝဲရှိတယ်အပူပြောတဲ့ချင်းမနဲ့ပြဝဲမယုံရဝဲချပလိုက်ကျမအပူပြောတယ်ဆိုကျမကဓာတ်နဲ့ထိုးသက်သွားလိုက်ကျမဆီယာဆက်လမ်းပေါ်မှာနေတယ်နော်အဲ့တော့ကျမကိုဒေါနဲ့ဒေါနဲ့တော့ပြန်ဓာတ်နဲ့ထိုးသက်သွားလို့ရတယ်ဟုတ်ပြီလားအဲနော်အေးပါချစ်ရတက်ပါခုမှစကြည့်အောင်ဘာလဲတော့မသိတယ်တက်လိုက်ပါတက်တယ်ပါတက်တယ်ပါမကြည့်ရသေးလဲတက်တသောတောင်အရက်တန်တယ်နော်ရိုက်ရှာကြည့်လိုက်လေနော်ကျမအမှန်တရားပဲပြောတာလေနော်နော်အမှန်တရားပြောနေရမှာဖောက်တာနော်စိုက်ပြည့်တယ်ဒီလိုတက်တက်လေးရောက်ပြီအော်ဆရာမတို့ရဲ့ကျမပြောမယ်ကျမပြောမယ်ကျမအခုရောက်နေတာကျမပိုးတဲ့တိုင်းမှာဖွင့်ရေလေကျမရောက်မဲ့ဟာလေဒီလိုတကိုက်တယ်ကျမပိုးတဲ့တိုင်းမှာဒီဘလောက်ဘဲဆေးဖြစ်သွားပဲထင်လဲပြောနော်အဲ့တော့ဆရာမတို့တွေကိုကျမတို့ကဘလို့ရောက်ရလဲဆိုတပိအကလာဘယ်နှစ်ယောက်လိုက်စီးပေးတာဆယ်ယောက်လိုက်မလားဆယ်ယောက်လိုက်အဲ့တော့တချက်ကြည့်လိုက်အစစ်လည်းမတူအရှောင်လည်းမတူအရှမ်းလာတယ်ကျိုးထိုးစာအစစ်တည်းဆရာကကျိုးထိုးစာအစစ်မဟုတ်ဘူးဆိုကျမကိုပါချက်ဆရာဆက်လည်းမဟုတ်ပါဘာဓာတ်နဲ့စစ်တီတော့အရှိပါထားပြီးတော့ကျမကိုဇော့ဇော့ဇော့ဆိုခုတ်သွားပလိုက်နော်အဲ့လောက်ကြီးကိုကျမအာဘတ်ခံပြီးတယ်ဒီမှာကြည့်ကျိုးထိုးစာဘလောက်တော့လှလဲဆိုအမြင်ရလားမသိပါဘူးကျမအုပ်ကိုပြခြင်းနဲ့ကွယ်ဒီမှာကြည့်ကြည့်တဲလေးနှလုံးသားလေးဒီမှာကြည့်ကျမကကြာဖွားပြီးခိုက်တယ်ဖြစ်ပါဆိုဒီမှာချီးတုံးလို့လုံးချပလိုက်ဟာပါဟဲ့လို့ချီးတုံးလို့လုံးလဲမှာလူကြည့်လိုက်နော်အဲ့ဒါနဲလာချီးတော့ပြီးပေါ့ဟုတ်ပြီလားအုံးသီးလောက်လောက်ရှိတယ်အဲ့လောက်ကိုကြည့်တယ်အဲ့တော့ကျမကျိုးထိုးစာအစစ်ကိုရောင်းတာနော်ဆွဲပါရင်ချိန်ပြပြန်ပြီးညည်းရင်ချိန်ပြပြန်ပြီးနော်ဆရာမတို့ရောင်းတာကျမထောက်ကလေးတွေရောင်းမှာအာဘွားလေးအရင်ပေးတာမပေးမပေးဘူးမနဲ့ပြပြောမယ်နော်အာဘွားဒီလေးမပေးတဲ့သူမပေးဘူးဗျာကျမအဲ့လောက်ကိုကျမချိန်လိုက်ပြီတသက်ပါတစ်ခါရောင်းတာအာဘွားမပေးတဲ့သူမရောင်းဘူးဗျာဟေးအဲ့ကတ်စမမဝယ်ဘူးဆိုသေယုံမှငါထမင်းငံ့အောင်မယ်လက်ကားလောက်တာတော့ဒီမှာနော်အဲ့တော့ကြည့်ကြည့်ဘလို့လှလဲကြည့်အဲ့ဗျကျိုးထိုးစာအစ်စ်တွေအေးဒါမှမဝယ်ကိုကိုလူမိုက်ငါတီလူမိုက်တွဲကိုဘွားကိုကိုတွဲလိုက်ဒီပစ္စည်းမဝယ်ဆိုငါတီလူမိုက်ပါလားလူမိုက်ပါတကားကိုကိုလောကသတ်မှတ်ပလိုက်နော်အဲ့ဒါကျွန်မတရားလဲဟောပြီးပြီဘာလို့ဆိုအရန်လာပြီးအရန်တန်လို့လူအများကြီးလက်မရဘဲကျွန်မဖေးလိုက်ရနေတာတလားဒီမှာကြည့်ကြည့်အမတို့ကျိုးထိုးစာအစ်စ်စောက်ရလာတယ်နော်ဒီလိုကျိုးဒီဟာဆိုအရန်လာဒါကလေအဲ့ဒီလိုတကိုက်ကိုအပြင်မှာဝယ်မယ်ဆိုလို့ရှိရင်အဲ့ဒီလိုအနည်းဆုံး1000ခွဲလောက်ရှိရင်ကျိုးထိုးစာအစ်စ်တဲတွေဒါအဲ့ဒီလောလိုက်မလို့ယူလာလို့တဲတို့ဒီဈေးနဲ့ရလာသိလားနော်လောလိုက်မလို့ဒီစေးရတာဒီမှာပထမဦးဆုံးရောက်ပေးတပိပေးညည်တယ်ဆွဲပါတယ်ဆိုကျမကိုအချိန်ပေးပြလာပေးကျမရဲ့ချိုးထိုးစာစစ်ဒါဆိုလို့ရှိရင်နင်းစီပွေချက်ကျမနားတစ်ဖက်လည်းမကြရတော့ကျမဒါဆိုရင်နင်းစီပွေချက်လေးမြင်လားနော်ကျမနင်းစီပွေချက်လေးတွေမြင်လားချိုးထိုးစာဆိုကျမချိုးပေါက်တွေ့လားအခုနာချိုးပေါက်နဲ့မတူအခုနာချိုးပေါက်ဆိုစောက်ရမ်းစေးကြီးတာစောက်ရမ်းစေးကြီးတာအဲ့ဒါသူ့ဟာသူပါလာတာနော်ကျမလောဖြတ်တဲ့အခါကျတော့သူ့ဟာသူပါလာတာအရက်တန်တယ်အရက်တန်တယ်ကစတမာတွေဒါမယူရင်လူမိုက်ပဲအဲ့ဒါကိုဘွားကိုတွေးငါလူမိုက်ဖြစ်ချင်တာလူပေါက်ဖြစ်ချင်တာတွေးနော်အလားဘာဖြစ်လို့လဲဆိုပါတအားလာတာဆရာမတွေဒါပူလဲမပူကျမဘန်ကောက်တော့ဒါကြီးပဲပတ်တာရှင်တို့တွေဝစ်တော့အာအမအဲ့ကောင်ကဘလောက်လဲဘလောက်လဲကျမကိုအထင်မကြီးတဲ့ကျမဒီရလေးချုပ်ဝစ်သွားတာနော်အလားကျမဒီဇိုင်နာချုပ်ပေးတာနော်အတားပဲဒါမယူရင်ကိုယ့်ကိုတွေးလိုက်ငါလူမိုက်ပါလားဒီညနှစ်ဖူးပေါ်လက်တည်ပြီးတော့မနေ့ကြလို့ရှိရင်ငါရအောင်ယူမယ်မရရင်ငါဒီနေ့ငါဘွားတော့ကအသက်ဆက်ရှင်လို့မရတော့ဒါမျိုးဖြစ်သွားတယ်နော်အဲ့တော့ဒီမှာဆက်ပြမယ်လှလိုက်ကြဟဲဒီရောက်ဆိုတအားလာတာချွတ်ချင်အောင်တွားကြည့်တထိုင်နဲ့တထိုင်ချိုးလဲမတူအပွင့်လဲမတူတွေ့လား
တွေ့လားတွေ့လားနော်တွေ့လားပန်းပွေဒါဘာပွားလဲမသိဘူးပြောဖို့မသိလို့ကျွန်မတွေ့လားတွေ့လားပဲပြောဒီမှာတွေ့လားကျိုးတိုးစာဆိုတဲ့အတိုင်းကျိုးပောက်ကိုလောကမြင်ရတာလို့မမြင်ရပါစိုးရိမ်တာအသေးပြကျင်တာမြင်ရတာမသိဘာလို့မမြင်ရတပီကန်းတော့မယ်သလားနော်အဲ့တော့ဒီမှာတားလာတယ်ဒီရောင်ကြီးကြီးတယ်ခွေးဦးချွတ်ချေရောက်ပစောစီရောက်အားဒါကိုကိုကြီးနဲ့ဒီရောက်ဝတ်တာကျမတို့လင်ရသွားပဲအမှန်တရားပဲဘာလို့ဆိုကျမဘောလုံးဝဲမှာသွားအပေးတဲ့အချိန်မှာကိုကြီးနဲ့တွေ့တာပေါ့နော်ကိုကြီးနဲ့တော့တွေ့ပြီးတော့ပါပြီဒါပေမဲ့အဲ့ဒီအချိန်တော့ကောက်လေးတွေကဝိုင်းကြိုက်တာပေါ့ကိုကိုကြီးကတော့ရုပ်ဆိုးတယ်ရုပ်ဆိုးတော့အဲ့ဒီကပြန်မကြိုက်ဘူးအာပြန်မကြိုက်ဒါပေမဲ့အသားတော့တအားဖြူတယ်ကိုကိုကြီးကအသားတအားဖြူကျမကတော့အသားညူတဲ့ခါကျတော့အသားဖြူတဲ့ကောက်ပဲကြိုက်တယ်အသားမဲလာကြိုက်စက်ခွက်ရိုက်ချင်အဲ့လိုမျိုးပေါ့နော်ကျမအဖြူလေးပဲကြိုက်တာပေါ့အဖြူလေးပဲစားတာပေါ့အဲ့အချိန်မှာကောက်လေးဝိုင်းကြိုက်ကြတာဒီချွတ်ချေရောက်ခွတာဟာဒီကောက်ပါလေးအရန်ဆွိအရန်ဖြစ်တာဆွိအရန်ဖြစ်တာဆွိအရန်ဖြစ်တာတကယ်တော့မဟုတ်ဒီရောက်ဝတ်ထားလို့ဆွိဖြစ်တယ်လို့ထင်တာအဲအဲ့လိုမျိုးနော်အဲ့ဒါ၃ကြောင်မြောက်ပေးတပိပေးအာရန်လာတယ်ဟဲ့ဒီရောက်ဝတ်မဝယ်လို့ရှိရင်ကိုယ့်ကိုလူမိုက်လို့တွေးလိုက်တော့ငါလည်းအကောင်လူမိုက်ခိုင်းပြနော်တပါအဲ့ဒါအစည်းတိုင်းမပါလောက်ဘူးနော်ဒီအစင်တွေကတယောက်နဲ့တယောက်ကအစည်းမတူဘူးနော်ဟဲ့ငါဒီတယောက်ဖယ်ပေးစမ်းနော်ဒါလေးဖယ်ပေးရလှိုက်တော့အေးစပတ်အကတော့ချင်းချင်းနော်ဒီရောက်လေးအသေးလာတယ်ကွာမကြီးစောက်ရမ်းလာတယ်အသားကိုခွေးသွားတာအဲ့ဒါညွညွဖြူဖြူဒီလိုခရမ်းတိပုတ်ရောက်တယ်အပုတ်တူခွေးတာစောက်ရမ်းဖြူတာပါဖြူရဲကြိုက်တယ်ဒီမှာတွေ့လားတထဲတထဲမတူဘူးတော့ဒီမှာကျိုးပေါက်မြင်လားကျိုးထိုးစာကိုတွေ့လားမကြီးတို့ကျိုးကိုလောကထိုးထားတွေ့လားကျိုးကိုဘလို့ရက်ထားလဲဆင်းလိုက်ပါစေအေးတော့အဲ့လိုမျိုးလေးကျော်ဘယ်စေးလဲခဏနေကိုပြရတာအသက်ထတော့ပဲခဏနေကိုအာဘွားပေးတာအာဘွားမမေးမနေ့ပြန်မရဘူးလို့ပြောပြီးသားလကားနှုတ်တာတော့အဖေဘက်ကပြီးရေးမနေဒီအယူကကျမကိုကျမရောက်ကပါပြောတရားနေရတဲ့အချစ်တော်စားလားစက်တရားဒီသူပြားကိုလိုက်ချင်ခိုင်းနေရအောင်နဲ့မဟုတ်ဘူးဟောတနေ့ကလည်းအဲ့လိုပဲကျမဖုံးဆက်ကျမဘန်ကောက်ရောက်နေတဲ့အချိန်မှာကျမရဲ့ဒီဇိုင်နာကျမကိုအသေးမပေးဘူးလိုက်ပဲပေးရမနေ့ပြန်ဆပြီးရောလို့အကိုကိုအဲ့လိဘလော့လိုက်တော့မယ်ဆိုဟဲ့ညီမလေးဘာဖြစ်လို့လဲအကိုချုပ်ပြီးတာဘာတွေများမှားတော့လို့လဲဘာအမားတွေရှိလို့လဲညီမလေးအမားကြီးရှိရောမဟုတ်ကျမရဲ့ page တိုင်းမှာအကိုတို့အသေးမပေးဘဲနဲ့ like တွေပဲပေးထားရဲအဲ့တော့ကျမကိုသစိမ့်ဆက်သူတို့ခါသားအကိုရှိပါချုပ်လဲမချုပ်တော့ဘူးအားလည်းမပေးတော့ကျမဘလော့လိုက်ကြမယ်အေးညီမလေးမလုပ်ပါနဲ့အကိုချစ်ချစ်အသေးပေးပါပဲအဲ့လိုမျိုးအဘေးနာဘာပြောသေးရရောက်ခမနေကအသေးတရောင်းစားလားတဲ့နေကစက်တရဒီသူပြားကို like ချစ်ခိုင်းတယ် like ပြီးတော့အသေးလိုက်တောင်းတယ်ပေးချင်ပါပေးပါပေးချင်လို့ပေးပါပြရအောင်လို့ပေးမပေးချင်လည်းပေးရမယ်လို့တပီးရလို့မချစ်မနေနဲ့တပီးဘွားလည်းမဝင်လာနဲ့သွားဒိုးလို့အဲ့လိုပဲပြောပြောအာကြီးနေကပြန်တွေးစီပြောအခုလည်းအမတို့အဲ့တိုင်းမှာမကြီးစောက်ရမ်းလာတယ်ရွှတ်မကြီးအမချိုးထိုးတာကတော့ပြစ်နှစ်နေပါရွှေဆရာမတွေမြင်ရလာတယ်ခဏလေးကျွန်မအတက်ဗျောင်းမြိုင်ကြီးပြလာတော့ဆရာမတွေပြီးမမြင်ဘူးဆိုကိုကဟောက်တာတမကြီးချိုးထိုးတာတွေ့တာလောကလေအဲ့လေဒီယာရဲ့တကိုက်တကိုက်ကလေအသေးနှလုံးလေဒီယာရဲ့တကိုက်တကိုက်ကလေအဲ့လိုပြောပြမယ်နော်လောကအကောင်စားရဲ့ဒီယာတကိုက်တကိုက်အဲ့လိုတို့လေဇဟိုကမှရောက်မဆိုရင်တသောက်ခွဲတောက်ရှစ်တောက်တောက်ခွနှစ်တောက်ရောင်းရတဲ့ဟာတွေနော်အသေးတို့တူအတူအဲ့လိုတို့ချိုးထိုးစာတွေပါလောကပါလာတကယ်ဒါချိုးထိုးစာအစ်စ်ကြီးရေနော်လောကအောက်ကဟိုကဗလဲအဲ့လိုပြောမယ်လောဘညိတာတွေဆွဲတာတွေပေါ့ညိတာဆွဲတာပါအဲ့ဒါကျိုးထိုးစာမစစ်ဘူးเนาะအဲ့ဒါကလိန်ကချစ်စာဖြစ်သွားရောတဘောပေါက်တယ်เนาะအဲ့တော့ကလိန်ကချစ်စာမဖြစ်ဟောင်ကတ်စတပါတွေအဲ့လိရှိမှာပဲဝင်တဘာချစ်ချစ်ဒါတွေဆိုရင်အဲ့လိတို့ဒါကျိုးထိုးစာအစစ်တွေကွာအယံလာတယ်ကွာတွေ့လားပိုက်ကိုနေရစာစောက်ရမ်းမိုက်တယ်တွေ့လားအယံလာတဲ့အကြောင်းတွေတဘာလေးသူကဆိုလေးချင်တယ်ကွာထိုးထားတာအယံလာမလာပဲဒီဟာမယူလို့ရှိရင်ကိုယ့်ကိုအမလူမိုက်ဟဲ့ငါဟစ်လူမိုက်လို့လာတွေးလိုက်ကိုဘွားကိုတွေးဒီဟာယံလာတယ်ဝတ်ဆက်ချုပ်ဝေးဒါခုနစာတဲ့တပုံစံနဲ့ပဲအားကြအဝေးရပြိုင်တာတော့เนาะမချစ်ဒီရောင်လေးပန်းဒီပြည်လေးအရမ်းလာဒီလိုဘေဘီပြည်ရောက်လေးလို့ချင်ဒီလိုနှစ်ခန်းဒီပန်းရောက်လို့ချင် AR 1နဲ့7နဲ့ဆက်ဆို AK 7နဲ့အဲ့လေနောက်မနေ့ပြန်ဆိုးပြရမယ်နော်ဟဲ့ဒီရောက်ရမ်းလာတယ်ဟောဒီတယောက်ထပ်ပယ်ရင်လည်းဒီကြောင်လေးချိုက်တယ်အဲ့အဲ့ရောက်ဟဲ့ဓမ္မပင်ဟိုကဖယ်တဲ့ဖက်ပူစိမ့်နဲ့မတူဘူးနော်ဒီရောက်နည်းနည်းပို့လင်းတယ်မလားငါလည်းအစိမ့်နေပြီပဲနော်ဆယ်ဘွားအစိမ့်ဖြစ်နေရဘာဖြစ်တာလဲမသိဘူးဒီရောက်ပိုက်တွေအေးအစိမ့်နေပြီပဲနော်ဒါမှချိုက်နေဘယ်လိုလုပ်ရမလဲဒီရောက်ချိုက်တယ်ကျမအရင်ကျတယ်မကြအရမ်းလာတာကျိုးလို့စားစစ်စောက်ရမ်းလာတယ်ကြည့်လိုက်ကြည့်လိုက်အမသစေခက်ကလေးတွေ့တာတွေ့လားသစေခက်ကလေးတွေလျှောက်ပြောတာဘာအခက်လည်းမသိဘူးငါလည်းမသိဘူးလာတာတော့အရမ်းလာတယ်မသိဘူးဝဲချင်ဝဲမွဲချင်ဈေးကအလကားပေးတယ်လို့ရောင်းပေးတာမသိဘူးကျမလည်းနော်အဲ့တော့ဒီပါကြည့်မြင်လားအသေးလာတယ်ဒီရောက်စအားလာတော့အမအနံလိုကြီးတွေရှိတယ်ဆရာမတွေအဲ့ဒါကျမတို့လေဒါချိုးထိုးအစစ်တင်တော့ဆရာမတွေ online မှာချိုးထိုးအစစ်ဆိုတာရှားတယ်နော်ဆရာမတို့ကိုလေပေးမဲ့ဥစ္စာတွေကစွဲညီးစွဲဆွဲသားညီးမယ်လက်သေးကိုနေဒီလိုချစ်လို့ရှိပါဒီမှာလက်သေးကိုနေကြိုက်လို့ညီးမလက်သေးနဲ့ပဲချီခြေသေးနဲ့ပဲချီဖေသေးနဲ့ပဲချီချစ်တာချစ်ဘာမှမဖြစ်ဘူးနော်တအားလာရတော့အဲ့ဒါတယောက်တစ်ယောက်ကအစင်မတူတော့ကျမဖြတ်တာလော့နဲ့ဆိုတော့ကျမလည်းအစင်တူမှာမဟုတ်ဘူးကျမအကုန်လုံးဒါစင်ပယ်ပြလိုက်တာပေါ့နော်ဒါလေးကပန်းစီဒီရောက်ရလာတယ် roseမကြီးချိုးထိုးလောကကျက်နေရမယ်စောက်ရမ်းလာခဏလေးကအသက်ပြောင်းနေပြောမကြီးချိုးထိုးလောကကျက်နေရမယ်ကြည့်ကြည့်အရှမ်းလာတယ်နော်ချိုးထိုးလောကကျက်နေတာမကြီး
weight လုံးဝရှိရယ်နော်အနံလုံးနဲ့ခိုက်ခွဲက weight ရှာရှိရယ်နော်ကြည့်ကြည့်ကြည့်လိုက်ကျိုးထိုးအစ်စ်တင်နော်ဆီယာမတွေကျိုးထိုးအစ်စ်တင်နော်ရွှိုက်လိုက်ဟေးအဲ့ဒါမယူရကိုယ်တမိုင်းနဲ့ကိုယ်ပဲအိုးခိုင်မော့တိတ်ထားတယ်ဒီမှာဒီဒီမှာကျွန်မပြောပြမယ်အေးငါအကောင့်မယူခိုင်းတာမရှိဘူးဖြစ်နေဦးမယ်ကျွန်မကြည့်ပါကျွန်မလိန်ပြောရင်ကျွန်မကိုပားရိုက်လိုက်ပါကျွန်မကြည့်ပါအသေးလှတာပါကြည့်လိုက်ပြီကျွန်မကြည့်လေအရှမ်းလာရည်ကြည့်လေပားပွေပားပွေရဲ့လှပမှုကြော့ရှင်းမှုကြည့်ကျိုးထိုးအစ်စ်တင်တော့ဆီယာမတွေအဲကာကောင်းတယ်ကျွန်မလော့ပြက်စေမလို့ရှင်တို့တွေပောက်ပန်း40ဈေးနေရနေတာတိရပောက်ပန်း40ဈေးနေရနေတကယ်ပောက်ပန်းဈေးနော်တကယ်ပောက်ပန်းဈေးဒီမှာကြည့်ကြည့်အသေးလာတော့ဟေးအဲ့ဒါပြန်မရောင်းနေတော့တိရသူ့ကမလည်းပြန်လေကိုယ့်အကိုဝယ်ပြီးတော့တော့ပြလိုက်တအားလာတာပါကြည့်ပွေချက်တစ်ချက်တစ်ချက်ကိုကြည့်မကြအရှမ်းလာတာပါကြာကာမာပွင့်ကြီးလှတော့မကြည့်လိုက်တွေ့လားညင်းလားညင်းလားညင်းလားမတွေ့လားတွေ့လားလို့တွေ့လားတွေ့လားအသေးလာတာတော့အသေးလာတာဒီရသားရောင်စုံဆိုရင်တော့မိုက်သွားပြီဒါသားရောင်စုံရအမတို့ဈေးတက်ကြိုက်က18000 18000အနည်းဆုံးဖြစ်သွားရဲ့လားနော်အဲ့တော့ဆရာမတို့ကျမဈေးပြောမယ်ကျမဒီကျိုးထိုးစာအစစ်ကိုရောင်းတယ်တော့အဲကျိုးထိုးစာအစစ်ကိုရောင်းရင်လည်းကျမကိုလည်းချစ်ပေးကြအောင်ကျမအတက်ပြန်လို့ဒါလက်ပြလေးဒီပန်းမွေလေးရဲ့လက်ပြလေးနဲ့တူတယ်ဒီနည်းရောကျမကတော့ကျိုးထိုးစာဆိုအရန်ကြိုက်ပါတယ်အခုနောက်အစိမ့်လေးရဲ့မတဲကိုခရက်တိပုတ်လေးရဲ့ဖယ်ပြီးထားပါနော်အဲ့တော့အဲ့ဒီကကစတဘာရီကိုပြရင်လည်းငါလည်းချုပ်ကကုန်ပြီ။နော်အဲ့တော့ဇာတာကတော့လောကချစ်လေးပိတ်နေရပဲ။ကျိုးတော့စာအစ်စ်ဆိုတော့လေလောကအဲ့တော့စပဈေးပြောမယ်။နော်ဈေးပြောမယ်။အာဘွားလည်းပေးမနေ့ကလိုချင်လည်းယူမလိုချင်လည်းမယူနဲ့ငါအဲ့ဒါမနေ့ထဲစီးပေးထားတာ။ဆယ်လည်းစီးပေးထားတာ။မနေ့ပြကြလို့ရှင်အဲ့လေးကိုအာဟိုအားပဲပေး။နော်အစ်တာနဲ့ဖိုးတိတ်150ပေါက်ရကောင်းလား100ပေါက်ရကောင်းမလားစဉ်းစားမယ်။ဘလောက်ပေါ့ကောင်အစ်ချက်တပူစမဘလောက်ပေါ့ကောင်လဲ150ပေါက်လိုက်မယ်ကွအဲ့လောက်တော့တရာတရားတက်တန်လိုက်နော်အဲ့တော့ကျမက9650ပေးတန်မတန်တော့ကိုဘွားကိုတွေးလိုက်မရလို့ရှိရင်ကိုသမိုင်းနဲ့ကိုပဲကျမကမပေးတာလို့လူသက်မပေးတာလူဟောင်းမပေးတာလားမပြောနဲ့မသိဘူးနော်လူသက်မပေးတာလူဟောင်းမပေးချိုးထိုးစာအစ်စ်ကိုရှင်တို့တွေရပါကျမကအာဝါပေးဖို့အခုပေးလိုက်ပေးလိုက်ဘယ်ပြန်လောပြောပြသားနောက်မှာအာဝါအီမိုဂျီမပိုင်မပေးဘူးအဲ့တခါပြောပြသားနော်အဲ့ဒါပြောပြီလားအဲ့တော့ကျမပြီးစမယ်စီးတဲ့ပုံရင်းနေရလာတဲ့စကားလားပါဆိုကျမ check in line ဟောမှာပြီးွားလို့ရှင်နော်လက်ကားစားတာနော်အဲ့ဒါချိုးထိုးစာအစင်အဲတော့9650ကျမ150အမြဲယူလိုက်တယ်နော်သဘောပေါက်လိုက်9650ယူရဲနှစ်ကိုက်ခွဲဆွေးတာစောက်တာမရှိသေးရရှင်တို့နေအနာအစာဘာမှမပါသေးရအကုန်ကျမစစ်ပြီးထည့်ပေးလိုက်မယ်နော်အဲ့ဒါလော့တယ်ပုံလို့ဒီစေးရတာလုံးဝတွေ့တယ်အပြင်ပါလဲလူကိုတွေ့ကျင်ပါတယ်တော့အဲ့တော့အပလဲကျမပြပြမယ်ဒီပထမဦးဆုံးပြလိုက်ရစရာဆိုအဲ့ဒါတကိုက်ကို18000အနည်းဆုံးရောင်းတယ်အဲ့ဒါချိုးထိုးစာအစင်သိအစိမ့်လေးပြပြပြီးပါလားအဲ့ဒါကပ်ပါလားเนาะအစိမ့်တော့ဘောနာစိမ့်ပြလားကိုအစိမ့်မဟုတ်ဘူးသတ်စီရတယ်ဒါလည်းပြောတယ်ဟဲ့ဒါကဘာကတ်စပါလေလက်ကုန်တော့ပဲတပါဂျာတွေကအဲတကယ်တော့အဲ့ဒါကျိုးထိုးစာအဲတကိုက်ကို18000ရောင်းတဲ့ဟာသူ့ဘာသူပါလာတာအရန်တော့တပါသူ့ပြန်ခောက်လို့တပါကိုချိန်စားတိုက်ပဲတိုက်တယ်မတက်နိုင်တပါကြည့်ကျွန်မပြောပြမယ်ဒီမှာတွေ့လားကျိုးကိုကြည့်လိုက်ကျိုးကိုကြည့်လိုက်တွေ့လားကျိုးထိုးတာစောက်ရမ်းလာတာเนาะအတက်ပြောင်းမြန်ကြီးဖြစ်နေ sorry ဒီမှာဒီမှာတွေ့လားအရလာအဲ့ဒါတကိုက်ကိုအဲ့ဒါ18000ဘာရောက်တာဒီမှာဒါကတကယ်ကျိုးထိုးစာဒီမှာကြည့်ကြည့်နော်ဒါကအဲ့လိုအီဗီကောင်းနေမှာရောက်တာတချို့ကိုတဲ့နေမှာတကိုက်ကိုအဲ့လို2028ရောက်နေအဲ့ဒါသူ့ကသူပါတာစီးထဲမှာဆီယာမဒေးနော်အဲ့ဒါ9650 150အမြဲပေးချင်လဲပေးမပေးချင်မခွဲနဲ့အဲ့ဒါပြန်ကြပြီးသွားပြီအာပြီးသွားလို့ရှိရင်မတဲဦးအဲ့ဒါလေးငါအဲ့ဒါလေးဈေးလည်းမသိတော့ငါဘလောက်ရောက်ရမလဲမသိခဏလေးပေးကဲဒီမှာအသားသစ်ဒီဇိုင်းသစ်ထုတ်တယ်ကွယ်လှမလာတော့ကိုယ့်ကိုကြည့်လိုက်နော်အသားသစ်ဝန်းဆန်းထုတ်တယ်ကွယ်အင်းကြီးဒီကိုက်တစ်ထွာထမိန်နှစ်ကိုက်ပေါ့ရန်လာရောရန်လာတယ်ဗောဒါမင်းလည်းအဲ့ဒါဆဲတယ်စီဒါလေးရဒီဇိုင်းသစ်ကျမရှိပါပဲရမယ်နော်တဲချက်ပဲတဲ့အေးတဲတဲကိုယ့်ကိုတွေးလိုက်မယူလဲကိုယ့်ကိုကျမပြောလိုက်ငါလူမိုက်ပဲလို့ပြောလိုက်အသားသစ်ကမမတောက်တောက်လေးလုံးဝနော်ဟိုကကော်ဗစ်ခံစရာမလိုဘူးနော်ရှင်တို့တွေဒါဘာသားလဲဘာသားလဲမပေးနဲ့ကျမအသားသစ်တို့ပဲနံပါတ်ပေးထားနံပါတ်ကိုခုတည်းကိုမပေးတာကျမဒီဇိုင်းတလေးထုတ်ပါတယ်ဘလောက်လာလဲဆိုတော့ရွှိုက်လိုက်ပါဘလောက်လာလဲဆိုတော့ရွှိုက်လိုက်ပါကျမဒီမှာကြည့်ကျမဈေးတက်နေတဲ့အချိန်ပါကျမကျမ promotion item အနေနဲ့လုတ်ပေးမှာနော်မနေ့ကမှယူအားပါးတွေအခုမပေးနဲ့အောင်မနေ့ကမှယူဒီလူတွေကိုမှတ်ထားပေးဒီလူတွေမှတ်ထားပေးတာအဲ့ဒါမနေ့ကကျမေစင်မိုးတမိုက်ဖြစ်သွားတယ်တမိကမှတ်ထားပေးတယ်သူတို့ဘာသူတို့မပေးမေစင်မိုးဆဲလိုက်ပေါ့နော်အဲ့လေးနဲ့မဆိုင်ဘူးနော်အဖြူပါအောင်ထည့်ပေးပါတယ်အော်အမတမျိုးမရဘူးအယောင်တပီးအခုနအပြသွားတဲ့အယောင်လေးတော့ဘယ်ယောင်လေးဘယ်ယောင်လေးဘယ်ယောင်လေးပဲမသိဘူးသိလားကျိုးတော့စာဆယ်တယ်တစီပစ္စည်းကမရှိတော့ဘူးထင်တယ်
อาบ้าขาดแต่ยาเลยพี่สี่ยาจะมาแม่นานเลยไหมสี่ยาไม่ใช่หรอกจะมาเมื่อสี่จะมาเต่าเต่าเต่าเลยจะมาไม่ได้เป็นเมื่อสี่จะพิ้วช้าอย่างไม่ใช่เลยมันแล้วมันส่วนพี่สี่เนี่ยใส่กับคุยเนี่ยจะเอาเมื่อสี่ดีเข้ากันมาสิจะมาก็ไม่แค่เสียเลยไม่รู้ยาหล่อเลยลงวันนอนที่ไหนสีไม่สไตล์ช่วยเลยเปลี่ยนเนาะตัววันนี้ไอ้หนี้จะใครจะสอนเนาะแต่รู้สิว่าจะมาบ้านรู้จะใครจะไม่ไปเทปีอ่ะเนาะที่ละจะใครจะไม่ไปเทปีอ่ะเนาะเสียมาดิไอ้หนี้จะใครจะสอนเทปีอ่ะอะไรปูไม่ชิลุชิแล้วจะมาเลยมาตั้งไหนเนาะอะไรแบบนี้ดาวยาวชุดไรปะดาวก็ชีด้าสิสิพี่เต๋อแล้วว่าจะมาไอ้เนี่ยชาติยูรุเนี่ยนิ่งเดนเนาะจะมาไอ้ชาวใจเดชชาติวุลุยาเนี่ยตาเลยหล่าเลยเป็นตบีเป็นอาเซียนสิตตาเมเนาะจะมาเป็นแบบเมอาเซียนสิตตาเมเนาะไอ้ลิสเคมุลุบีอ่ะพี่เราชิลุเลยอับจุดเดียวไปยาวไปจะมาแล้วจะไปสิจะมาแบบที่คุณมาไม่ชิลจะมากันจะมาเนี่ยทีนี้ยาวมันเป็นพงศ์สุกงตัวละที่เดียใจเมเนาะกว่าเชมุกเรโซเอ้งั้นเอ็ดดิ้งมันลงเนี่ยเนาะลงลงชิงอ่ะจะขายได้เยอะท่าพี่ตาหนองอ่ะจะขายเยอะท่าพี่ตางาเอ็ดดิ้งมันลงเนี่ยงาการสบายเนี่ยงาเอ้ยจะเจนหนีไปอ่ะสิงาจะขายเยอะงาไอ้ลุงอยู่ในเมืองจีจิงงาพวกเนี่ยงาเช่าตาเจ้ามาบิดาเนาะเอ้ยจะเจ้าไม่หนีจีใช่ป่ะเสียมาดิล่าล่าลุงดีสิไอ้จู่รู้สาวน้ำมาลงด่าเลี้ยวเปล่าไม่ยอมไอ้ชาวเปล่าดิไล่มาเพี้ยนเนี่ยมันแน่ใจไอ้ตัวเมย์ทำไปอ๋อเจสุดเด่นเด็ดละมาเพี้ยผู้ก้อนไหนเดี๋ยวมาทุ่นเดียวอ่ะซอยไอ้หนีไรเจสุเว้ยตัวโตอาชีเนี่ยการสมัยเนี่ยการสมัยเจ้าตัวพี่ยาอาชีเนี่ยตัวอะไรมาสิจะมามาเจนเนี่ยหนูจะมาเปลี่ยนมาสิจะมามาเจนเนี่ยจะมาลงมาเปย์บูอะไรเปลี่ยนท่าพี่ตาเออสิ่งนี้แต่มาสิจะมาหัวเจนหัวเจนเนี่ยเซซี่ลงเนี่ยไม่ยูจะมาจีเอลี่เป็นแบบไหนมาใจละใจละเราจะเช่าเปลี่ยนไปอาบ้าขนาดเลยขนาดเลยยับไปอ๋ออาบ้าในเต้ามีแต่จะมาทีเนี้ยมาขนาดเลยยับไปไหมมันเนี่ยมาบอกมันเนี่ยเปลี่ยนยังไงคนอะไรมันเนี่ยคนอะไรมันโน้เสียมาเรียเลยเนาะจะมาอะไรเสียต่อตัวเอเจียจะมาล่าล่าใจล่าลูกเอ้ยใจเด็ดเนี่ยคุณมาเตี้ยเอาแต่เด็ดน้าดีเลยอู้รถตีรอมาไหมเสียลีเลยย้อนเฉลุจะมาลงทายเสียลีเลยชี้จุดแต่ลีจ้าเฉลุไอ้เรามาปีไหนจะมาทุบสาวชิวนี่ละแกจีบไม่บอกทายเลยจีบไม่บอกอัตตาตีอย่างตัวปีทายเลยยังจีบไม่บอกเสียเชิญตาเลยจุดนู้นตาจะไว้อยู่เลยมายาหัวได้เราก็กูอันยาปีเว้ยตัวรอดจำอยู่จะมามันเนี่ยยันนี่ไลฟ์ไม่รู้มันเนี่ยเลยมันเนี่ยคนอะไรมันรู้บูไปเช่าย้อนเนี่ยมันเนี่ยมันรู้บูเปี้ยวเนี่ยจะบ้าเลยมันเนี่ยมันไปเช่ามันเนี่ยมันเมื่อไรยันมาแย่เอาลูกจ๋าติดาใช่เมื่อไรขั้นเลี้ยวมาแย่เอาอย่างเราพี่อะไรกับวิดีโอรีบเช่าเช่าเจ๊แค่เนาะมารู้จ๋าอะไรอะไรมาแย่นะมันเนี่ยมันรู้บูนะครับไปมันรู้บูใจเดียวแล้วสาวไปเลยเจสุไปเนาะเจสุไปมวยซาไรจ๊ะมาพี่เนี่ยเราทีใจแบบอย่างไรทีเอาถ้าเซเนี่ยไปอยู่พี่อย่างไรไอ้ยาวหลานเนี่ยทีเซอ๋อกูว่าเราเซอว่าสเปเชียลเท่าลุสเปเชียลเซเล่เท่าลุชิจูแต่เลยจ้าเจ๊ลุตุ๊บเอาเว็บมาส่งมันได้แบบมาเว็บสุดแล้วไม่ยากมันได้แบบยันเนี่ยเซจะชีเลยเนาะไม่รู้ไม่รู้มาจ้าทีเอาเลยไม่หลับละต้องไปอยู่จีเลยทีเอาเลยไปจีเลยใจอ่ะทีเอาเลยไปจีเลยใจเซสุดเนาะเซสุเออใจเดียวสุดแล้วกูมันเองกูมาจัดเนาะเซฟว่าเราจ้าทว่าจีที่ยาวเลยมาใจอยู่ละมาจ้ะล่าอะไรเนาะไอ้ยาล่าเลยโอ้โจ๊กเอไอเซเว่นอะไรเจ้าไอเซเว่นทว่าเซนโอโปรโมชั่นโปรโมชั่นนี่เนี่ยทบีมาเนาะดีจะแบบเป๊ะตีล่าละลูกแกมาจ้ะพร้อมชอบชูตัวไปเนาะเนาะพร้อมเราอยู่ติดสาชีพเลยพร้อมชอบมาแล้วจะจีเอาลงไปโจ๊ดิเนาะดีมั้ยใจเย็นละเนี่ยคุณมาจัดละเอ๊ะเจสุตินเนี่ยมาอีกรู้เนาะเปลี่ยวอะไรใจเอ๊ะเปลี่ยวบ่อยชิวทุกมาจีมาอีกรู้มาอีกรู้มาจ้ะมาอีกรู้ดียาวไม่ชิวมาอีกรู้บัวฮะงานรู้ไม่บาละงานดียาวว่าไม่ใจงานรู้ไม่อะไรดียาวว่าตาเลยผิวเลยตาเลยวีเนี่ยเสียมาดิเนาะมาจีมาดูเราละเลยช่วยมาดูเราละเลยเปลี่ยวใจละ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 มันเป็นอะไรไรกันท่านนายคุยไปเนาะอาเต้ติอาเต้ติก่อนอาต้าติก่อนดูเยอะมากเขาหนีเขาเดียวอาต้าติก่อนเชียร์ยาวๆโดนไปมาเตะอาต้าติก่อนจะมาเป็นแบบก็ไม่เหลือใครสำหรับคนกว่าเต่าที่โน่นนี่อันนี้เพนียาเพนโตชัดๆกันกันเมจิเวอร์เวอร์แต่ดูแลยังใจพี่ว่าเราเชื่อตัวชีตาเสด็จจะจะมองชาติอุรุเนี่ยการยืนยันจะมาอีกเนี่ยยืนยันเตะช่วยโซ่ใช้โซ่เพนโซ่จะคุ้มมันแนวดาริยะก็ว่ากูมันตาเนี่ยในส่วนเราเชื่อโชว์บ่เนาะยิ่งมาโชว์ด้วยเราแนวมาเว้ยเนาะมาดูมาช่วยสาวเบลเลยมาบอกว่าจะมาเบลจะมาเอาลาลาจีดีจ้าเนาะจะมาจีจีเนาะเออเด
ကျမကြည့်ရေးချိုးရမယ်နော်အဲ့ဒါကျမရွယ်စောင်းပြောနေရမှာမဟုတ်ပါဘူးကတ်စတမာတွေပဲကျမပြောနေဘသူ့မှာကျမချိတ်ကိုင်းနစ်နာလို့စိတ်မရှိပါဘူးနော်အဲ့ဒါကျမကြည့်အရှမ်းလာတယ်ကွယ်အသားမော်နော်ရုပ်ကလေးကတက်မုံပြည့်လို့လို့ဘာလို့လို့ရုပ်ကလေးကတော့ကြည့်ကောင်းပါရဲ့အရက်ကလည်းလှထောင်ထောင်ပေါင်းပေါင်းလေးတယောက်ကလည်းအသားလေးကဥတယောက်ကလည်းရင်ရင်လေးနဲ့ချစ်စရာလေးဒါပဲရေမချိုးအပုတ်နဲ့ပေါက်တဲ့သိန်းဆောင်တောင်းနေနေရတာလူဘွားကြီးကငါဒီတို့ကနှစ်ကောင်ကောက်ပကောက်ဆက်တတ်တဲ့ဟာလေဆက်ဆော့ပြီးကတ်တယ်ဒီမကြီးဒီရောက်မှမကြိုက်အဲ့ဒါအမားတို့ဘွားကတွေးလိုက်တော့ဒါအသားတားဝင်းနေတော့ तू ကလေဗတော့၆ကိုမှအလင်းတော့တိတာဗတော့၆ကိုဒီတို့အလင်းရောက်တားလာအဲ့ဒီပြပြအာရှယ်ရောဆီယာပါလေပေးမိုးပြမကြိုက်အဲ့ဒီပြပြမယ်နော်အဲ့ဒီကလေဒါလေးကိုလေအပြာနဲ့ဒီတို့ဆက်ပေးတာအမားတို့ကြည့်လိုက်တော့လုံးဝကလာလေလုံးဝကလာကလာ collaboration မှာတော့အဲ့ဒီကလောကဆီယာမိုင်းတော့မယ်ကိုကူကိုချီချူရမယ်ဒီမှာမားတော့ပါချီချူအဲ့ဒီပါလေးချီချူဘာလို့လဲဆိုတော့ဒီဈေးရောက်နဲ့ဆက်လိုက်လို့ရှိရင်မှောင်သွားမှာဆိုတော့တိလားဈေးရောက်နဲ့ဆက်မှောင်လိုက်ပါဆိုတော့ဒီမိုးပြလေးကိုမိုးပြတော့ပါသူကတောက်တောက်ကလေးပေါ့နော်အဲ့လိုတောက်တောက်ကလေးနဲ့ဒီလိုလေးဆက်ပေးထားတဲ့ခါကျတော့တအားလာသွားတယ်အစ်စင်ကိုကြည့်ကြည့်မိုင်းတို့အကြိုက်အဲ့ဒီလိုအရမ်းကြိုက်တာအဲ့လေးဆိုတအားကြိုက်တာတအားကြိုက်တယ်ကြည့်ကြည့်ကြည့်ဆူလာဘီလာကြီးရဲ့ဘီလာပြီးတယ်ဟေးပြောကြည့်တယ်ဘီလာပြောကြည့်တယ်အခုကပတ်စအခုကကျမရဲ့အပြတ်ထော်ပဲပေါ့နော်ကျမအရှိရပြရအောင်မြတ်မတော်ဘာလို့လဲဆိုတော့ကျမဘီးပြက်နေရဆိုမိသားအလေးတွေမဖွင့်တဲ့ကစားပိုင်ငါ့ကိုဘီးမမြင်ရတော့တော်ကြအဲ့လေးကဘာဖြစ်နေရတော့ဖြစ်နေမယ်နော်ရောက်ရံမတတ်နဲ့လေဒီလိုဘာဖြစ်နေတာကွာရအသားပါသားလေးဆိုတဲလေးအပေါ်ကလည်းအဲ့လိုအဲ့အတားပဲမမလေးအသားတစ်ကိုပုံမဲ့ဆိုရင်အမပါအမအခုနာမည်ပေးလိုက်လို့ရတယ်ချစ်ချင်းမပေးလိုက်လို့ရအမနာမည်ပေးအမကနာမည်ပေးလိုက်ရင်ပေါက်သွားပေါက်သွားပြီအဲ့ဒါအမဒီနေ့အမကာကြီးဆိုမနေ့ကကာကြီးအမချီတုံးဆိုမနေ့ကချီတုံးပဲပြောတယ်အဲ့တော့အမလည်းပရမတကြိမ်ပြောပြောတယ်တကြိမ်မဟုတ်ဘူးကွအွန်လိုင်းလောက်တန်း6နှစ်လောက်ရှိပြီအဲ့6နှစ်လုံးလုံးမခံစားနိုင်တော့ဘူးအဲ့ဒီ cosmetic ထုတ်တော့လဲအဲ့တိုင်းပဲကျမစားခရီးဆိုလိုက်စားခရီးကျမလိုရှင်လိုက်လိုရှင်ကျမ foundation light foundation ကျမ shampoo through shampoo အဲ့တော့ကျမဘလို့နေရမလားစဉ်းစားကြ creative လို့ရတာကျမ paper တယ်လေနေမိန်ညမိန်တယ်လေနောက်ကလိုက်လို့ရတာလွဲကြဒီဘူးလေးဒီလိုထုတ်လိုက်ဆိုပြီးသွားပြီလေကျမအသက်တွေထွက်လေစဉ်းစားလေဟုတ်တယ်မလားအဲ့ဒီပြောအဲ့တော့ကျမဒီတော့အစေးကမပြောရသေးခရက်ဆောင်မိုင်းထွက်လဲတော့အခုမှဝေလာပြီးတပိမျက်နာလေးတော့မကြည့်ချင်ကြအောင်မိုင်းတို့ဆိုဒီမှာလဲနော်ဒီအသားကအသားတစ်ကကျတော့မြမတွေတို့မြင်ရအောင်ပြောပြမြမအခုမှစဝယ်ဘူးတဲ့အတူတွေပြောပြရအောင်နော်မကြည့်ဒီအသားကလေချစ်ကလေးတို့ချုပ်လိုက်လို့ရှိအခုဒါစကိုင်လို့ရှိဟာမမရဲ့အသားတစ်ကပေါ့နော်မမတက်တော့လေးဖြစ်တယ်မအေးလို့ပြောမယ်နော်တပီးတို့တွေအဲ့လိုပြောပြောမယ်တဲတော့ချုပ်ပြီးသွားပြီဆိုတဲတော့လေဒီအသားကလွယ်ပြီးတဲတော့မဝဲတက်တော့ဘာလို့လဲကြည့်ဟာဒီမှာကြည့်သူအဲ့လိုချုပ်လိုက်တယ်အသားတော့အဲ့လိုကတ်သွားတာချက်ကတ်သွားတာတွေ့လားချက်ကတ်တော့ဘိုက်မှာမဟုတ်တော့တကူလုံးပါကတ်သွားတာဒီမှာကြည့်အဲ့လိုခန္ဓာကိုယ်မှာလုံးဝကိုယ်ပိတ်တဲတော့ခံစားရလို့ဒီအသားကလေဘယ်လိုပြောမလဲတချို့ဆိုလို့ရှိရင်လေဘယ်လိုပြောပြောင်းမလဲသိလားဒီလိုအသားသာကင်ထားကြည့်လေတခါတည်းကော်ပိတ်ပါပြီးသားတော့ပြောမှာတကယ်ခံစားရမလို့ခံရရိုက်တယ်လို့ပြောတကယ်ကော်ပိတ်လုံးဝခံစားရမလို့ကြာသူ့သားအောက်ကန်သူ့သားအောက်ကန်စက်ကူလေးလိုပဲနော်မိုက်နော်အဲ့လိုမျိုးလေးပေးတအားလှပါတယ်အဲ့လိုလှတယ်ပြောဖို့ယူစေဝါလောက်ကြတယ်နော်ဟုတ်တယ်ကလာဆက်အရောက်တော့အေးအဲ့လိုမျိုးချီးကျူးတဲ့သူလေးလည်းရှိတော့ပါမရှိလဲကိုကကိုချီးကျူးရတာအသက်တွေထွက်တော့ပဲကိုကျင်းစာတရားဖြစ်ခလေးကိုနော်မရွှေရုပ်ရယ်မရွှေရုပ်ပြောလိုက်တော့မီးစားတယ်ပိုးလိုက်အေးမီးပိတ်လိုက်မလာဘူးလို့ဆိုလို့ကြတာတော့ပြီမချစ်တော့ဘူးဗျာကျမဈေးမလျှော့ပြီးတော့မတော်ကျမကမီးနဲ့ပဲပိုးလိုက်ပြီဟုတ်တယ်ဟုတ်တယ်နော်လူတွေကမီးထုတ်ရင်တော်တော်လားမီးလုံးလိုက်တာလည်းချက်တည်မရှိတော့ဒီပါလူပိုင်းမပြည့်စင်အဲ့လေးပြသပြအကုန်ယူကြပါတော့ဒါပဲအဲ့လိုမျိုးအမြင်မရှိဘူးတကယ်တမ်းလေမလောက်လားမလောက်ရမယူလက်တကယ်ပြောတကယ်အသားမကောက်လေကြိုက်တို့ပြောအဲ့လေးကိုကြိုက်တို့ပြောဒါကလေအဲ့ဒီတို့ကျမကြီးလေရာသီဥတ်ညီမနှွေမိုးဆောင်ကြိုက်တလို့ပဲခန္ဓာကိုယ်မှာလုံးဝချက်ချက်ကက်ကက်နဲ့ကော်ပိတ်ခံစီရမလို့မအားလို့ကော်ပိတ်ဖို့လည်းမကုန်လေတချို့ဈေးသက်သာတယ်ကော်ပိတ်ခံရတယ်ဆိုရင်အော်ဘာဒူးမှာတော့သိရမလားကလိုင်းနဲ့အရာကြီးဘာမှမထူးအဲ့တော့ဈာကြတော့အဲ့တို့ဟာဘာခန္ဓာကိုယ်မှာလုံးဝချက်ချက်ကက်နဲ့ဝိတို့အရာကောက်နေလားလေတော်တော်လေးလားလေကျမပြောင်းမြန်နေပြရတယ်နော်ဒီပါဒီလိုအစင်လေးကွယ်ကျမတို့ဈေးခွက်ထဲမှာဒီလိုအစင်လေးအဲ့ဒီခေမှာပဲရှိရသားလားဈေးမဲ့ဘယ်သူနဲ့မှမတူဘူးတော်တော်လေးစမ်းတယ်ချီချူတက်လေးတော့ကြားကျင်တယ်နော်တပိတ်တင်ဒီချွတ်ချေရောင်လေးနဲ့ဓာလေးချီချူတက်လေးတော့ကြားကျင်ပြီကွချီချူတက်လေးတော့ကြားကျင်မရှိအရှင်လာတယ်အနက်နဲ့နော်ဒီလိုချွတ်ချင်နဲ့ဖောက်တာတော့အရှင်လာတယ်တွေ့လားအသားလောကချက်ကက်ကော်ပိတ်ခံစရာမလို့သိရနော်ဖေးတပိတ်ဒါခရယတိဘုတ်ရဲ့ပန်းခဲအောင်ခရယတိဘုတ်ကိုဘယ်လိုခေါ်ပန်းခရယပေါ့နော်ဒီမှာဒါပြောင်းပြပြရတာဆိုတာအော်ပြောင်းပြမို့အတက်ပြတော့အမေကတင်မှာနော်ဒီမှာကြည့်လှလာစ
ဈေးပြောပြမယ်ကျမအရန်မလို့ချစ်လို့ကျမအခုရောင်အဲ့ညီစားကကျမတို့ဈေးကွက်ထဲမှာဆိုလို့ရှိရင်အမတို့ပြပြမယ်နော်ပိုးရုပ်တက်တာအသားပိုကောင်းတဲ့ဒါအလုံးတည်ပြီးသားအတွေးဘက်လေးပြပေးပါလားမမတဲ့တပါအဲ့ဒါအတွေးဒီအပေါ်ပြမယ်အပေါ်ကနှစ်ဖက်လုံးကဒီတိုင်းဒါရပြီနော်အဲ့တော့အဲ့ဒီပြပြမယ်အဲ့တော့ကျမပြောမယ်ဒီအတားတစ်ကကျတော့အင်ကြီးစားကတကိုက်တစ်ထွာထမိန်ကနှစ်ကိုက်နော်အဲ့တော့အထူးတက်လေတော့အဲ့လေမပြောတော့ဘူးသူဒီအာဘယ်လိုပြောမလဲဝစ်လိုက်လို့ရှိရင်ကော်ပိတ်ဒဇက်မခံစီရမလို့ပတ်ဆက်လို့ကပုံချုပ်ခပဲကုန်မယ်ခါတာကဘာချက်ချက်ကလေသူ့အတားကိုကိုက်ကြည့်ရဲ့ quality နဲ့ဝစ်စီရတဲ့ quality လုံးဝမတူဘူးဘာလို့ဆိုတော့အခုနားရောင်းတဲ့ညီမလေးပြောထားတယ်လို့ပေါ့နော်ရွှေဝေးပြတာမတဲ့အတားတစ်ကရဲရောက်ကောင်းနေဆိုကျမနာမည်ပေးချင်ချစ်ချစ်ပေးလို့ရတယ်ဘာလို့အတားတစ်ပဲပေးထားဆိုကျမအဲ့ဒီအတားကိုသွေးမှာဆိုလို့ကျမမပေးရနော်အဲ့တော့ like ခေါ်ပါဆိုလို့တိလာအဲ့တော့အသားတစ်ဆိုတော့ကျမအသားတစ်ဆိုတော့ရုပ်ပေါက်တယ်ကွယ် like ခေါ်လဲအသားတစ်ဆိုအဲ့ LK track ဒီစကားဘယ်ရထွက်မီတာထွက်ဟာဟာဆိုအဲ့လိုမျိုးသူတို့လှောင်ကြနေပြီအဲ့တော့သူတို့မထွက်ရဲအဲ့တော့ကျမအသားတစ်ပဲပြောအဲ့အသားတစ်ကကျတော့ကျမပြောပြမယ်တူကလေလောဝချုပ်လိုက်ကော်ပိတ်ခါကြမလို့ခန္ဓာကိုယ်မှာလောဝချက်ချက်ကဲကဲနဲ့ဝှို့ကောင်းတယ်အင်ကြီးကတကိုင်းထဲမှာတထွာနော်အဲ့အင်ကြီးကတကိုင်းတထွာပါတယ်အရန်ကောင်းတယ်ဘယ်နှစ်ယောက်လာတာလဲဆို10ယောက်မတော့10ယောက်ပဲရောက်ပြီညီမပြောပြမယ်အာညီမအခုဒါ promotion အနေနဲ့ကျမလုတ်ပေးရပါတော့ like queen like queen မှာလည်းလုတ်ပေးထားလို့ဒါအမှန်တိုင်းပြောမယ်ဆိုလို့ရှိရင်တော့ဒီဈေးကလိုဝရောက်လို့မရဘူးဒါပေမဲ့ကိုယ့်ရဲ့ customer တွေကိုအရန်ချစ်တဲ့အနေနဲ့အဲ့လေးလုတ်ပေးမှာဖြစ်ပါတယ်เนาะအဲ့တော့အဲ့ဒီဒီယာကိုရောက်ပေးမှာကတော့ဟုတ်တယ်အရန်လာမမအရောက်ဆက်ပေးရအရန်မြင်ရှိရပဲဒါမျိုးဒီလိုချီချူးဒီလိုချီချူးတက်လေးကြားစင်နေရเนาะအရောက်လေးတွေအားလုံးလှနေတယ်မလေးအဲ့လိုပြောမှာကျင်တဲ့ဂျိုးတော့ထိုးချင်လာပြီနောက်ဂျိုးနေရှေ့ဂျိုးတွေတော့ထိုးချင်လာချက်ကလေးတော့ကိုအင်ကြီးစားကဈေးကွက်ထဲမှာတကိုက်တပိုက်ပဲပေးတယ်အဲ့ဒီကတကိုက်တစ်ထွာပေးမယ်ထမိန်နှစ်ကိုက်ပေးမယ်အဲ့တော့ကိုတဲလေးတော့ကော်ပိတ်ခံစရာလည်းမလိုဘူးပိုးရုပ်သားကပိုကောင်းလို့ဆိုသိရတော့ပိုးရုပ်တော့ဗတ်တကိုက်ကို၄၅တောင်ရှိတယ်အဲ့တော့ဒါဒီအဲ့ဒီတော့ပေါ်ဝက်ဆက်ကို3မီတာရှိတယ်တကိုက်တစ်ထွာရှိရဲအဲ့တော့ကိုတဲလေးတော့ကိုပေးမယ်ဈေးအသားသိရောင်းနေကြသူတွေအဲ့ဒီကိုအာဘွားပေးတော့၈တောင်ရှိရတယ်ပေးမယ်ကျမချစ်မချစ်ညစောင်းနေထိုးချောက်လိုက်အထေရမလောက်ဖြစ်နေအဲ့ဒီကပိုလှနေကမလေးတွေကိုပြခိုင်းအမဲလေးဘာစားမလို့ကဲဘာစားမလို့ပြောလိုက်အဲ့လိုကြီးကြတော့အရက်မနေတတ်တော့တအားကြီးရှက်နေပြီကဲဘာစားမလို့ပဲပြောလိုက်အမနော်1800ပဲပြေးပဲတန်မတန်ပြောတန်မတန်ပြောတန်လဲဆိုပြီးမှထပ်ပြမယ်နော်အော်နောက်တစ်ယောက်လေးရှိသေးရလားအေးငါမသိဆောင်စကားကြီးပြောတယ်ကြာငါပြီးဝိုက်ခြင်းပြီးတော့ဒီမှာကြည့်လိုက်ရောလှလိုက်ရောငတ်ခါရောမလေးမသိချင်ဒီမှာမသက်နီညိုချက်လိုက်ရမလားဒီအောင်လေးကြိုက်တယ်နော်မှားတော့ဒီအောင်ဟုတ်တာဟဲ့လိုက်ရစဘာဆောင်စကားပြောတယ်မသိဘူးတဲ့စမဆယ်ယောက်ပြည့်သွားပြီချင်တာကိုကိုပိအသိလာတာကွယ်စမကြည့်လိုက်အမလေးမီးတောက်ကြီးဖြစ်နေတာအစင်ကလောကကြည့်လိုက်ပါလားလောကအာအစင်မီးတောက်ဖြစ်နေတယ်တဲ့မှာရှမ်းလာတယ်နော်အာတက်ပတာပြောလိုက်1800အဲဗလေးစကားရောမပြီးတော့ခလေးဟိုအရတချစ်လိုက်တာဟဲ့မချစ်လို့မရဘူးနော်ပြောပြရမအီမိုးသေးတို့တွေညီမလေးတို့တွေမချစ်လို့မရအောင်ရှင်တို့တွေကိုကျမရှင်တို့တွေဘာမှမပါဘူးကျတဲ့သူပြောကျမကိုစိတ်မဆုနေတော့နော်စကားပြောမပါဘူးဥပမာအမတို့ကမမတ်တဲ့ခါကျကျမလည်းမသိဘူးကျမရဲ့မေစင်ဘုရားပြောတယ်မတဲရေးတယ်မတဲရဲ့အဲလိခေပါပါဘို့လိုက်ခွေးပါပါလားပြောတယ်ညီတို့အမကဈေးမရောက်တော့ဘူးလားမအဲလိရဲ့ဈေးမရောက်တော့ဘူးလားကျမတို့ဈေးရောက်တာတချို့ကကျတော့လက်မိုင်းကအဲလိနဲ့ပဲကတ်တဲ့ခါကျအဲလိကပဲထိုင်ဆောင်နေဈေးရောက်ပြီပါလို့ပြောတယ်ကျမလည်းအခုတရက်လာချောက်ပြီးလိုက်တာနော်ဒါပေမဲ့လာချောက်ပြီးလဲကျမ app to delivery ရောက်တာရှင်တို့လက်ချက်ပစ္စည်းဆိုတခါမှမဝင်ရအောင်နော်အဲ့ဒါ cancel လေးဆိုတာကျမမှမရှိဘူးရှိတယ်ညဘက်လောက်ပါအဲညဘက်ဆိုတော့ကျမရုံးခံပေးလိုက်တာအဲ့ဒါပဲနော်အဲ့တော့ကျမအဲ့ဒါပဲပြောစင်တာဒါပဲတန်တယ်เนาะအဲ့တော့ဂျင်းတ်တယ်ရော့သမီးရော့အဲ့တော့အဲ့တော့ပြီးသွားတဲ့အခါပါတော့မမတယ်ဟိုကပေးအာဒီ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 ရပေးဟဲ့လားအဲ့တော့10ယောက်စီးကြမလားဒီတစ္စာ55ဟုတ်ပြီဒီလိုစိတ်ရဲ့ပဲပါတော့ဘာစိတ်ခဏပဲဘူးလားစမ်းတော့ကမလေးရောဟောဒီဘောပါပြီရော့ဟုတ်ကဲ့စီးစီပဲရှိရပေးပြည့်သစ္စာလာမယ်ပြည့်သစ္စာတော့အခုကျမဝတ်ထားတဲ့ဟာပွဲတက်ပေါ့နော်ပေးအဲ့တို့ရောမယ်နော်အေးတခုပဲဖောက်ပြရတော့ကာစတမာတွေကိုအေးအနက်စားပြရတယ်ဒါကျမနဲ့အတူနေတဲ့သူကတည်တယ်ကျမအနက်အရန်ကြိုက်တာ crazy အနက် crazy အရန်ကြိုက်တာအဲ့တော့ဒီအခု DSC ရလေးစက်ကရောင်းလိုက်ရလေးတဆင်နဲ့တဆင်နဲ့ထင်လားနှစ်ဆင်ပေါက်ဝေးထားလားတဆင်နဲ့လားမဟုတ်ကြည့်ပေးပါကျမကြည့်အရှာလာလေကျူတူတူပဲတဆင်းနဲ့တော့အဲဆိုတဆင်းနဲ့ဒီမှာအဲဆို30ပေါ့ APC ဆိုတိတက်30စီစီးပေးထားပါဘောနော်အဲဆိုပြီးရောဒီမှာအရှာလှပါတော့ပြည့်
ี่ยนี่จะสีลี่อุ้ยเช่าชาบีบาล่ะสีน้องลี่จะเปลี่ยนจะรู้ไหมไม่รู้เราชีตุกตุบาแม่เลยไม่ต้องไปเจอแล้วนี่พี่นี่จะใช่ไหมพี่นี่จะเราตีเลยได้ไหมจะใกล้จะไหมพี่นี่จะสีน้องลี่ใช้บีบมาจะชอบเปลี่ยนเวลาแกบีบาล่ะก้าวไปเจอไหมแล้วก็เราด่าเปลี่ยนไหมจะขาดเลยจะเลยซาเลยมาอย่างไรเปลี่ยนไหมที่เสียเสียชีวิตมาดูดูอย่างไรนี่มันเปลี่ยนเนาะอย่างไรไม่เปลี่ยนเลยเอ้ยได้ไม่เปลี่ยนอะไรไม่เป็นจะมาตุ้บพี่นี่จะใจเย็นเอาที่ได้ไหมอย่างนี้รูปเปลี่ยนไปได้จบเนาะเราจะมาจีล่ามละปะเราต้องเสียล่ามละฉันเราจะเปลี่ยนไปคลีดูเย่เอลิกูอาชีอ่ะแต่มาเอลิกูคุยไทยค่ะอาชีอะไรอ่ะไม่ได้เศร้าอย่างไรเนาะพี่นี่จะพี่นี่จะไม่กันเราเป็นสาวมันมีตัวผู้ร้ายจามอยู่มาชีวะเตลุยเย่หนีได้ไม่ชีวะยังไม่รู้กันนะบ่เนาะพี่นี่จะสุราจะนายไงจะกล่าวมาไอ้ที่รู้วิสัยเนี่ยช้าบอกเว้ยใช่ป่ะไม่ดีที่รู้ท่าเลยยาเลยที่รู้ท่าเลยยาเลยที่รู้ท่าไปเมียลาสาวไล่รู้เลยยาเลยที่รู้สาวไปเลี้ยงอยู่ไล่รู้เลยยาเลยใจตัวรู้อยู่ไล่รู้ยาเจ๊เนาะไอ้รู้พี่ที่สายสีน้องลีจะใช้ใช้ชาบีลงเงินแก่บ้าละจะใครเนี่ยจะไม่ยังไม่มาเลยแล้วคุณพี่ที่สาวรู้จะมาสีเนี่ยมาคุณละสีเป้าสีนี่เนี่ยจะมาตีดาวรู้จะใครกูตะเต้าเนี่ยนะทางบ่เนาะจะมารู้สีเนี่ยมารู้จะมารู้สีเนี่ยมาที่ไอ้สีพี่เนี่ยเสร็จเออล่าเลยเนี่ยเออล่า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 เลยสุดจริงนะพี่เออชาวเลี้ยบยาวไปไหมสง่าอย่างไรเตลี่ดูชาวเลี้ยบไม่เป็นจะมาเลี้ยงได้จังเนาะเตลี่ดูทารีย์เคยยังเลยทารีย์เนอร์เซงเลยเตลี่ทารีย์เราปีทารีย์แบบปีดาจีแค่สิ่งเนี่ยยาวปีดาพี่พี่เลยเตลี่ทารอเอลี่ดูยิ่งชี้ยาวเลยตาลี่อยู่พี่ตัวเลยเตลี่ทารีย์เราอันนี้เยอันนี้เยอะมาเชฟพี่นี่เลยอันนี้มองไปเนี่ยอันนี้เยอะตัวจะจ้าอันนี้ลีบเตลี่พี่ว่าเราเชื่อทารีย์เราแต่จีอย่างเตลี่เตลี่ตาตาพี่เลยเตลี่เนาะทารีย์เราเอลี่ดูจะพูดเยอะอย่างไรเลมอนเนี่ยจะเป่าจ้าตะคุมตะขมาที่ยาวเลยสกายเราปีดอ่ะเราสาวเลยเตลี่พี่ว่าเราเชื่อทารีย์เราแค่ยันที่เขาอยากเลยเตลี่ทารเราเปล่าเช่าลีบเตลี่เปล่าเช่ากูมาตัวลีบเข้าเตลี่ถ้าเราจะว่าเนื้อวุ้นนี่เนี่ยเอาซะจะว่าลักกี้ชิโร่ที่ยาวเนื้อวุ้นแต่จะว่าโชคกี้ยาวเลยก็มาเรียกจีนอะไรเช่นเนาะเฮ้ยก็มาเรียกเนื้อโชคกี้วุ้นใจมาเข้าวุ้นจะว่าลักกี้ชิโร่วุ้นใจใช่เนาะอะไรพี่ว่าเราเชื่ออันยูรู้เลยพี่ว่าจารีย์เราโมบี้อะไรเตลี่พี่ว่าเราเชื่อถ้าเราไอ้ที่เราไปเลยไปเลยเงี้ยรู้ว่าต้องด่าให้นะไปเลยไม่ใช่กี่มาต้องด่าไปไม่ใช่ไปดีไปดีอย่างนี้ชาวจีนไปดีมาหุ่นไปนะอู้ล่ะไปเนาะนะอู้ไปนะอู้ไม่ใช่ละก็ไปที่ยาวไปเอ้ยเปย์อะไรประตูเปล่าเปย์ไม่ใช่ว่าใหญ่นะไม่ใช่ว่างาว่ามาเฉยๆมาตีกับว่างาเยี่ยมมุ่งด้วยเปย์อู้พายชอบเดียวเป็นอะไรไม่ใช่ไม่ใช่แต่ผู้น้องเป็นอะไรไม่ว่าพาไปที่เนี่ยพาไปที่อันนี้ต้องสิ่งที่เราไม่รู้นี่แหละพาไปที่เนี่ยพาไปที่อันจะใช้สิ่งที่อยากว่ายังชื่อเนี่ยเนี่ยมีอะไรบีตระเนี่ยยังมีอะไรบีตัวเนี่ยเชียวชื่อเนี่ยเนี่ยมาเชียวไอ้สับปะรดที่กูมีมาที่ทะเลผิวเรียบมาเลยที่จะมาดูมาที่ดมยงเลยบอกจะไปละเนาะดาริยะลาเลยผิวสมาร์ทผิวจับเด็กปลาเลยผิวใจตุ๊กยาเลยยี่สิบสามตัวผิวปลาละปลาละมาปลาลูกเชมาผิวไม่ใช่เป็นตัวกว่าอีกเตะส่งรอบไปใจนี่เพี้ยนไม่ใช่สมาร์ทผิวเยอะจับตัวเฮ้ยงาเป็นเจ้าขวานได้จุ๋ยจังเนาะว่าเลยว่าเลยเชื่อว่าแค่เตะยูสาวเนี่ยจะแกเตะยูสาวเนี่ยจะแกกับรีนากาพุ่งจะดูเลยอามิสุริยาทีริจันชิดาอ้าอามิโคคายเฮ้ยห้องเจ้าตัวมาจะแกดูเลยเฮ้ยเชื่อตัวบอกว่าเนาะเอ้ยเป้ยตีบีตีไรบีจ่อไรจ่อสกัดมาไอ้อะไรอยู่จุยอะไรมาตีดีตะกี้ตีดีไม่ใช่ละจ่าละจ่าเป้เป้ยูฮอดเป้ยูยาวเอ้เป้ยูยาวเลยยังไงละจ่าละจ่าโอ้เอ้จ่อจ่อจุยจุยละจ่อมาเนาะตะกี้ตัวไอ้จ่อมาตะกี้จ่อมายันละไรจ่อมาดีใจเนี่ยสียาวไปกว่าเนี่ยนอกจากสิบเองงาอะไรมาเนี่ยจ่าเชียงเนี่ยกว่าเดี๋ยวโมเล่โมจงงาอะไรมาจ่าเชียงเนี่ยกันจ่องงาเล่สิบปีไหนเนาะไม่แก่รู้ไปสุดทุกบ้านรู้มาจีกันทุกบ้านจีกันอะไรแบบนี้ทุกบ้านหล่อเนาะทุกอย่างจ้าชมจ้าเลยก็ติดกันอารมณ์เดียวพี่ตาเก่ามาเลยเนี่ยแล้วจะเชื่อละไอ้พี่ที่จ้าเราบ้านเราเอเนี่ยจ้าเด็กก็จ้าเลยแบบทุกบ้านเลยเนี่ยติดกันทุกบ้านทุกบ้านสีวายจงเดินมาทุกจุดทุกบ้านปูเนี่ยได้ปูมาพี่พี่ยาวพี่แบบย้อนจุดแล้วกูใจเดียวสักกูพูดก่อนเนาะจ้าเราไอ้ยาฟลาสิบแบบชีวิตใช้เอบาร์เนี่ยจะรู้ไหมพี่ว่าแบบว่ากูเล่นมาจ้าเก็บปูเนี่ยได้ปูแล้วมาจ้าเจ้าเราย้อนจุดเนาะเราที่บ้านเนาะแต่รู้กูสีวายกูจงเดินทุกจุดมาพี่จุดมาจีดีดีสาวมันจะล้อเนี่ยเฮ้ยดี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 เอ้ยฮ่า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 ก็จะมาเด็ดแต่ใกล้จะไหมเนาะอะไรตัวแหวนมีใจมาดูเทปีละแต่ใกล้จะไหมจะมาอะไรแกได้เราตรีมีใจละจะมาแบบแค่ละยันเราชกละอะตัดตัดลูกเบียร์ทำไมจ๊ะเชลล่าป่ะตัวไม่กูจีได้ดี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 
ကလကလာတချစ်တွေအဲ့လောက်မကောက်အဲ့ဒီကပူကအလိုက်ဆော့ဆော့ဒွါရလာကြည့်လား no အမိတ်လည်းရန်လာတယ်ကြည့်လိုက်မမတို့ဒီမှာကြည့်လိုက်အဲ့အမိတ်ချိန်တာထားလိုက်ဒီမှာသူကလုံးဝအမိုက်စားရွှတ်တော့အဲ့ဒါဈေးတို့ချစ်တယ်လို့ဆိုတာချစ်တယ်ခဏလေးအရှင်ဦးဆိုပြည့်သစ္စာဈေးကိုအသေးအရင်သွားရွှိုက်လိုက်ပြည့်သစ္စာဈေးကိုအရှင်ဆုံးမမတို့တွေတိလာပြီဆိုမှပြန်ဝင်လာခဲ့ပြီဘာဖြစ်လို့လဲဆိုတော့ကျမကဈေးပေးပြာအလကားဈေးနဲ့ရောင်းနေတဲ့အခါကျတော့လीကျမကိုတတ်ဖို့မထားမှာဆုံးလို့ဒါတကိုက်တမိုက်ဆိုတတ်ဖို့တတ်မိုးထားခြင်းကိုလည်းကျမခံခြင်းလဲကွအဲ့တော့ကျမအဲ့တော့ပြမယ်နော်အရှောင်းလေးဒီမှာဒီလို notes ဒီလိုဒါပါခေါ်လဲငှက်ခါငှက်ခါဆေဆွဲအာအခုဗာလဲဖတ်ဘူးဘောက်ဒေါနာပတ်ခရံမသိဘူးမြင်းချီကြက်သွေးရောက်ဒါလာရည်ရောက်ဖွေးနေရရောက်တားဖြူပါဒါကတော့အဖြူဖွဖွေးဆွတ်ဆွတ်ဒါကတော့ချောကလက်ဒါကအဝါဒါကနက်ပြာအဲ့ဒီအခုကဒါအနက်ဒါကတခွားတခွားမွေးဒါကအခုနကပြောတယ်ပိန်းဥရဟိုကဗာလဲပြီးတော့ခုနကအောက်ချရတာဗာရောက်လဲမပြောတတ်ဘူးဒီဟာနဲ့ပြီးပါပြီညော့ညော့နောက်ဆုံးအရာပြမယ်နောက်ဆုံးအစင်ဒါနောက်ဆုံးအစင်လားနောက်ဆုံးအစင်ပြလိုက်မယ်ဟာနောက်ဆုံးအစင်ကဒီလိုမျိုးလေးအမြင်ရပါဆိုအသားပေါ်တင်ပြမယ်နော်ခဏလေးသူအတဲ့နဲ့ပြောင်းပြရတယ်တော်တော်ကြည့်ရတယ်ကျမပါနှလုံးကလေးစားပြစ်ထားတယ်ဘယ်ပြစ်ထားရတော့မြင်ရမှာပေါ့နားလည်းလေးကန်တစ်ဖက်လည်းမကြအောင်မကြပဲဈေးရောက်နေရတယ်ဒီမှာမရအောင်အရောင်ရစ်တစ်ခုပေးမှသူ့အစင်မြင်ရမယ်ဈေးရောက်ပေးလိုက်ဒီမှာဒါတတိယအစင်မနေ့ပဲကြောက်လို့ရှင်တော့အဲ့ဒါ15ရောက်ရှူပေးရမယ်နော်တခိုက်တဲ့တပိုင်အပါကတော့တွေ့နေတယ်ပဲလောကဤဖက်သူကတော့အမိတ်ကအသက်ပေါ့နော်ဒါပြည့်စစ်စာရဲ့ထုံးစံကတော့ဒီလိုအမိတ်ကဒီလိုအသက်ပေါ့နော်ဒီမှာအရင်လဲလိုက်ရတော့တက်တက်ချက်မြင့်နေဘူးကြာအားကြပါလေချစ်ရတဲ့ကျေးဇူးတင်ပါတယ်အမနန္ဒာကြီးဒီမှာသူ့ဒီလိုအမိတ်ကလေးနော်အမိတ်ကကြိုက်တယ်လို့ထားပေါ့တားလာတယ်သူကနှစ်ဖက်ပိတ်ကြီးပေါ့နော်ပြည့်စစ်စာကတော့အမိတ်ကရှယ်ပေါ့နော်ဒီမှာဒီရဲတို့ပြည့်စစ်စာပါဆိုဒီလိုအမိတ်ကလေးကိုထားချင်တယ်လို့ထားပေါ့တဲတဲလို့နော်ပေးအဲ့တော့နောက်တစ်ခုပြလိုက်မယ်နောက်တစ်ခုကအဲ့လေးပြပြမယ်မရှယ်ထားပါမယ်အဲ့မရှယ်ရလေတပိပိအဘိရှေရဝဲဆက်တယ်အဲ့ဒါလေးအခုပစ္စည်းပြန်ရတော့လေအမလည်းပြကြရောင်းပေးမယ်အခုဈေးမပြောတော့ဘူးเนาะဘာဖြစ်လို့ဆိုတော့ကျမဈေးပြောမပြောတော့ဒါမလည်းပြကြရောင်းပြပဲအချိန်ရှိမရှိကျမမသိချာလို့ဘာလို့ဆိုအချိန်မလောက်ပါဆိုလို့အဲ့မီရှယ်သားဝဲဆက်တယ်အသားအရာကောက်ကော်ပိတ်ခါစားလို့အရာကောက်ခေါင်းဝင်ဆုပ်လဲအရာကောက်လုံးဝဖွာကနေဘောတယ်တပိနောက်တစ်စီပေးဒီမာကြီးကိုအများကြီးမပြချင်လုံးဝရှယ်လာတယ်ကွတိလာ तू อ่ะအလုံးဝကော်ပိတ်ခါကြောင်မီရှယ်သားကတော့အဲ့လိရောင်းခဲ့တာလိုခဲ့တဲ့ဟိုးပကွေတဏီတွေကဘယ်သူမှအွန်လိုင်းမှာဘယ်သူမှမရှိကြင်နေရအဲ့လိရောင်းခဲ့တာအရန်ကောက်တော့အသားလေးပြန်ရအောင်လည်းပြန်ပြပါမနေ့ပြန်ကြပြောပါမယ် तू ခေါင်းဝင်ကောက်ကောက်ချုပ်အရန်လာအရန်လာအဲ့မနေ့ပြန်ကြအချိန်ကြီးရပါဆိုတော့မနေ့ပြန်ကြမှာပြောပေးမယ်ပြီးတော့အဲ့ဒါရောမနေ့ပြန်နောက်တစ်ခုအဲ့အဲ့ဒါအဲ့ဒါလည်းမနေ့ပြန်ကြပြောပေးမယ်ဘာလို့ဆိုအကျွန်မရောင်းတဲ့အချိန်မှာကျွန်မမနေ့ပြန်ကြလို့ရှိရင်တခါတလေအော်ဒါနဲ့ကုန်သွားလို့ဟဲ့ဒါလေးကချိန်တယ်ဗျာဒါလေးဖယ်ပြီးနော်ဟဲ့ဘာမတရာလေးရုပ်လို့ကြာဟဲ့ရကမလေးစောက်ချင်မှာလောက်နေပါရဲ့အရှမ်းကြိုက်တာကျမတာဒါကိုရီးယားချိဖို့အစ်စ်တွေကွယ်ကျမကျမအရင်တော့ဖျက်ရောက်ထားတယ်အစပြက်လေးပို့လို့ကျမဟိုဘယ်လဲပတ်ဆက်လေးပြန်ရမလားဆိုပြီးရောင်းတာပေါ့နော်ဒါလေးကဒါတနာဖို့ကောက်လိုက်ဒါကျမဘောကပြောပါစေဒါအစပြက်ရောင်းတာပေါ့နော်ကျမဖျက်ထားတဲ့အစပူလေးပို့တဲ့ဟာလေးပေါ့အဲ့ဒါကဒါလေးကတကိုက်အနယ်လိုတကိုက်ဆိုချုပ်ပေါ့ကွယ်ဝဝပိပိချုပ်တယ်လို့ချုပ်ပေါ့ဟိုပေါင်100လောက်တော့မရဘူးပေါ့နော်ဒါဝဝပိပိကြိုက်တယ်လို့ချုပ်ပေါ့160လောက်ကြီးကတော့အตาလေးချုပ်လို့ရပါတော့အနယ်လိုကြီးဆိုတားလာတယ်အဲ့မနေ့ပြကြောက်လို့ရှိရင်ကိုရီးယားချစ်ဖို့စစ်စစ်တွေကကိုရီးယားချစ်ဖို့စစ်စစ်တကိုက်ကိုဘလောက်လဲသွားရှာလိုက်ရှာပြီးွားလို့ရှိရင်မနေ့ပြညီမဝယ်ပြီညီမမနေ့ပြကြောက်လို့ရှိရင်ဒါလေးတွေလည်း2000အောင်နဲ့ရောင်းပေးမယ်ဘိုက်တယ်နော်မသိကတော်တော်ပဲတော့လက်ကိုက်ပေါ်ရောင်းနေကြတယ်ပေးအဲ့ဒါပြီးတော့လို့ရှိရင်ဒီကနောက်တစ်ခုရရှိဘန်ဘူးဝက်ဆက်တက်ရောင်းပေးမယ်ဘန်ဘူးဝက်ဆက်အခုအစင်ထုတ်ထားတာရမ်းလာတယ်အဲ့ဒါနောက်ဆုံးနေနဲ့ပြအောင်ဘဘူးဝဆက်အစင်ထုတ်ထားတာအရန်လာပါတယ်ဒါပါဘဘူးဝဆက်ကတော့လောကခြိတာအိဖက်နေရပါတယ်တပိတ်တယ်ခြိတော့တွေပါတယ်တဲတော့မရောဘူးเนาะအဲ့လေးကခြိတော့လောကမကင်ဘူးတော်ကြအဲ့ဒါထင်ပါဆိုတော့ပြောပြရတယ်အဲ့လေးကခြိတော့လောကမကင်ပါအပေါ်စားလိုက်လောကမကင်ပါအကောင်းစားလိုက်ပဲကင်ပါတယ်ခင်ဗျာအင်းကြီးစားလဲဒီလိုပါမယ်เนาะအင်းကြီးစားဒီလိုတကိုက်တော့ဟဲ့ငါဘက်တီမရှိတော့ကဲကြပါဦးပြရမိုက်ပြရပြလို့ရပါမြေနေအဲ့လိုလည်းဘာကပိုချောက်တာပြပြတ်ကြပါမလာပါမယ်ပြရမယ်ဟိုကောင်မမနေ့ပြလင်းထွက်ရှာမယ်ဆိုတော့ငါ့ကိုလိုက်လဲကြည့်နေမယ်ရုပ်လည်းမရှိပါဘူးအဲ့ကောင်မရီးစားနဲ့သုံးတစ်ကျော်မှပြတ်သွားတယ်ဘဝတရားမှုကောင်းတယ်ဒီပါအဲ့တော့မနေ့ပြဘန်ဘူး
เนาะบัมบูตะมูเลยลาเมบัมบูต้าบ่มาไอ้นี่โตเนาะบัมบูต้าบ่มาไอ้นี่โตตะมูอเซนนี่ย้ายท่าล่ะอเซนติดิยังลาเลยไจ้ล่ะไจ้ล่ะฐานนี่တော့โกบะผีไล่เนาะฐานนี่တော့โกบะผีไล่ဒီမှာ wash แม้တွေ့တော့လို့ဒီမှာအသားတော့လောဘဤဖက်သူကຫນွေမိုးစားဥထုတော့ပါမင်းကျမကြီးတဲ့ရာတိဥထုနဲ့ကိုက်ညီပြီးဝင်းလုံးအရာကောင်းတဲ့အသားကောင်းလေးတွေကွယ်ကဲဒီမှာအနဲ့ရောင်လေးလှလာလဲဆက်တော့ပြောပြပါဦးကျမကွန်မန့်ရေးတော့မတွေ့ရတော့ watching watching ပဲတွေ့တော့တယ်ကဲကြောက်တပိရောတွေ့လားမတွေ့ဘူးအေးငါအဲ့ဒါပိအဲ့ဒါတက်တာလားဘလို့လဲကဲပြောကျမလှလာပလှလာနဲ့ပြောပြကြပါဦးရှင်အေးစိုက်တယ်တယောက်တက်လာပြီတော်သေးတာပေါ့ကျမပိအဲ့ဒါတက်တယ်ထင်တော့ကျမနော်ဒါကလေးတို့ဘန်ဘူးတက်ဘူးတီအရန်လာတယ်သူကအမေကဒီလိုသွားမယ်တဲ့ဒီလိုနော်အမေကအဲ့လိုသွားမယ်နော်အဲ့တော့ဒါတစင်တရားဟောအရောင်လိုက်မပြနဲ့တော့မဖြန့်ပြနဲ့တော့ဒီလိုဘဲကပြချင်တယ်နော်တားလာတယ်သူကအသားအိပ်ဖက်နေရလေနော်အသားအိပ်ဖက်တပါကြီးအရန်လာတယ်ကာလာလိုက်နေရတော့ကြည့်လိုက်ပါအဲ့လေးကဘယ်သူနဲ့မှမတူစေရအောင်အာမခံတယ်နော်ကာလာလိုက်ဘန်ဘူးလေးတွေကတော့ရှမ်းဘန်ဘူးလေးတွေကတော့အရန်ပေါ့တဲ့ဒီလိုအသားတော့လောကအိပ်ဖက်ခြိသားစစ်စစ်အသားတော့လောဘဤဖက်ခြိသားစစ်စစ်နှွေမိုးဆောင်ကျဲပါကြီးနဲ့ရာတိဥထုနဲ့ကိုက်ညီတယ်လောဘဘဲချိတ်ဘဲကာလဘဲနိုင်ငံဝွလို့အရာကောင်းစိုက်တယ်မတယ်အဲ့လိုမျိုးအဲ့ဒါမှခွားရှိတာတိလားအဲ့တိုင်းဘာမှမမေးလို့ရှိရင်ထိုင်ကြည့်နေအလှတိလားအရာကလေးတွေကြာတာပဲဒီမှာထိုင်ကြည့်နေနေနေဘာအားရှိအောင်လို့ပြောပြကြစဉ်စုတင်တယ်နော်ဒီရောင်လေးဆိုလည်းအရင်ပြပြလေးနဲ့လှတယ်ဒီမှာကြည့်ဒါဆိုလို့ရှိရင်လည်းကိုတထွေးရောင်လေးတားလှတယ်ဒီမှာကြည့်နော်အဲ့တော့အရာလိုက်လေးတွေအဲ့ဒီပြပြမဖြတ်နဲ့တော့လို့ဒီတိုင်းပဲပြတယ်မျိုးရှေ့ပြပြီနော်ဒီမှာအသားတော့လောကဣဖက်ထွေးနေတာဒါပါသူ့ရဲ့အမိတ်အရက်လာတယ်ဒီတစ်ပတ်ထုတ်ပေးထားတယ်အဲ့ဘန်မူတမူအစင်လေးရာလေးတိရနော်ချစ်စောကလှနေတော့စာမရေးမိတာလေဒိတ်ဒိတ်တို့တွေနော်အာဒိတ်ဒိတ်တို့တွေရောက်ခိုက်လို့အဲ့လေးတက်လာတာနော်မနေ့ကဒိတ်ဒိတ်တို့မရှိအဲ့လေးက1နဲ့ရပါခြေခွဲရပါနော်အရန်အားငယ်ရပါနော်အမအားငယ်ကြီးရဲ့ရုပ်ပါးလေးတော့ပိန်သွားအဲအဲ့လိုမျိုးဒီမှာအဲ့လိုမျိုးနေမကောင်းတဲ့အချိန်ဆိုအလုတ်ထထလုတ်တယ်ဘာသဘောလဲမသိကောင်းတဲ့အချိန်ဆိုအလုံးမလုံးဒီမှာနော်ဒီရောက်လေးဆိုအရန်လာတယ်ဒါဆိုလို့ရှိရင်အဲ့ဒီတော့ရှားညူရပါတော့လူကြီးကတော့အပြည့်ပဲကိုကိုတိုင်းဝွင့်ဝင်ဒါကတော့အသာသာဖြူတယ်ဘာလို့အဲ့လေးကပြောဆိုအရှင်တော့ online ခင်ပါမရှိတော့ဟာဆိုအညိုတွေပါနေမထုတ်ကြဘူးပန်းထိုးဆိုရင်အညိုတွေပါနေမထုတ်ကြအောင်အဲ့ခစ်တွေကအဲ့လေးကပန်းထိုးထုတ်တယ်ဘာလို့လဲဆိုဒီရောက်ကလေအဲ့ဒီတိရယ်ဘာလို့ဆိုအဲ့လေးကကျတော့ဘယ်ရောက်ကဝေးတက်သွားပါဆိုကိုက3နှစ်လောက်တည်းကကိုပြီးပါကိုလိုက်ပြီးရောလေလိုက်ပြီးရောလိုက်ကူရတဲ့သူဆိုလေအဲ့လိုလူလေးလည်းလှတယ်အထက်လေးလည်းကြိုက်တယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဒီမှာตัวจริงๆมะมะมัดได้ไล่ว้าๆล่ะว้าป่าวว้าอ๋อพี่สนูคอลเลคชั่นโลยีนี่โหลบ่รู้เลยไม่ดีฐานนี้อ่ะจิโลหยองเลยแค่ผิวเลยเนาะอะอเมกเลยตาล่ะตัวเอ๊ะเด้อ๋อวันเสร็จล่ะเด้ดิมาเอ็งนี่อ่ะเปี้ยวันเสร็จล่ะญาติมาดิมามาดิมาว้าหลูล่ะตะมี้ว้าเนาะนี่ไม่ติดบ่าวนี่ตรุนี่จี้ล่ะจากาเอ็งนี่อ่ะตะไกตะทวาเตรุปုံมันสรุษเฉยนี่ตะไกเนี่ยตะไมเอ็งนี่อ่ะตะไกตะไมไปแท้พี่อ่ะไอ้นี่ก็ตะไกตะทวาฉีดาซิสิ่นเนาะดาก็จ้ะรอฉีดาซิสิ่นเนาะบันบูปอบาไอ้ตรุปริ่นย้ายท่าล่ะตะมูอเซนเนาะตะมูโหอเซนโหไอ้ตรุปริ่นย้ายท่าล่ะตะมาจี้ๆอเซนยังล่ะเลยโกใจ้แต่อเซนบ่เนาะโกใจ้แต่อเซนโหคัสตอมไมท์ทุบตาบ่เนาะจมมาลีเนี่ยดูเลยเจซุมยายจินนะเนาะดาลีอ่ะจ้ะรอไอ้ตรุดาตะมาจี้ดาตะมูนี่แหละขาวบ่กวยติล่ะပြောရမယ်ဆိုလို့ရှိရင်အရန်လာတဲ့အရာကိုထုတ်ပေးတာပုံမှန်တမှုတွေပါဆိုတော့မပါဘူးဒါက custom mic ဆိုတော့အဲ့ဒီထုတ်ချင်တဲ့အရာကိုထုတ်လို့ရပါဘောတဲဒီလိုအရာဆက်ကတော့တဲဒီလိုတည်တဲ့အတိုင်းပဲရော့ပေးချက်သွေးလေးဟိုဒါချက်သူချက်သွေးလေးပေါ့နော်ဒီမှာကြည့်အရာလိုင်းလေးကတော့အရန်လာတယ်ပြာကြီးနဲ့ငပြင်းထူလာတည်တာအဲ့လိုမျိုးအရန်ဒီမှာကြည့်ဟဲဒီရောင်လေးအရန်လာတာဒီမှာကြည့်အရန်လာတာဝေးတက်သွားတာဒီရောင်တားလာတာချက်ပေါက်နေဟိုပါလေးဟောပါဘူးချက်ပါလေချက်ဥတွေကအနှစ်ကိုဘယ်လိုပြောလဲပွဲထိုးတဲ့အစင်လေးတွေရှိကြတယ်အရှိရဟာလေးအကုတ်ပွဲထိုးကမှဂျိတ်တွေပါပါတယ်အကူကအခုမှလာပြီပွဲထိုးတဲ့အစင်လေးတွေရှိကြတယ်ရှိရင်ပြီးမနေ့ပြီးပါအဲ့ဒီ live ပြီးတော့မပိတ်ဘူးလို့ရှိရင်အစားပြန်ကြည့်လိုက်နော်ဒီမှာဒါကကြတော့အဲ့ဒီလိုရာသီစာလေးရောင်းပေးတာဒါလေးကတော်တော်လာလဲဝင်လို့လည်းရတယ်ပြင်သွားပြင်လာဝင်လို့လည်းရတယ်ရုံသွားရုံလာလဲဝင်လို့ရတယ်ဟိုပွဲတော့သူကတော့တက်မှုဖြစ်တဲ့ကြောင့်ပွဲအစင်တော့မဟုတ်ဘူးပေါ့ကွယ်ဒါကတော့ daily weight 6000ထောင်တာပဲဖြစ်စီမဝေးရတာပျော်တယ်ဝတ်ပျော်တယ်တန်တယ်အရောက်မနွမ်းသွားဘူးပေါ့တဲသေးလို့ရဲသိလားအရောက်မနွမ်းသွားဘူးအရောက်မကြွားဘူးပေါ့တဲသေးတို့ရဲ့နော်ဒါပါအားတစ်ခါတလေအရောက်နေမနေကြည်နေရတယ်နက်ပြန်မလားဒါခရဲသီးပုံတော့ဒါခရဲသီးဟုတ်တယ်နော်တငါလည်းအဲ့လိုကိုယ့်ကိုအလီဘီးတွေထိုးပြီးကိုယ့်ကိုမမြင်တော့ဘူးကျမလည်းနော်အဲ့တော့မနေ့ပြန်ကြောက်လို့ရှိရင်အဲမစ်ရှယ်တာကိုတော့မိပါစေလို့ဆုတောင်းလိုက်ပါဘာလို့ဆိုတော့မနေ့ပြန်မစ်ရှယ်တာကမှတ်ထားတယ်ဘာလဲမစ်ရှယ်တာကိုမိပါစေလို့ဆုတောင်းပေးလိုက်ဘာဖြစ်လို့ဆိုတော့မစ်ရှယ်တာကကြတော့အယံကောင်းတယ်ကွယ်အဲ့ဒါအဲ့လေးဆိုရင်ပါမြေရှင်တာအမားတို့မပေးရင်ကျမသုံးစုံချုပ်ပြီးတော့ချစ်စုံပဲချင်းကြီးတွက်လက်ထက်မြက်နဲ့ခိုင်းနိုင်တာနော်ချစ်မိရဲ့တဲ့ချစ်စုပြားကြီးတင်တယ်
တော့ဒီဟာလေးပြောမယ်ဘန်ဘူးတဘူးကတော့မတ်တယ်ထုံးဆက်ဘလောက်ရောင်းလားဟမ်ငါတထိပ်ဖို့လို့မမပြီးလို့ရရလေဒီလိုကတော့မပြီးရမှာပေါ့ငါရောက်ကျင်တယ်ရောက်ပြီးတထောင်စားပြစ်တယ်ဟုတ်မယ်နော်ငါရောက်ကြချစ်စောင်းအလုံးမလုံးတာပိုကောင်းတယ်လို့ငါပြောနေတာနော်ဟောနေတယ်ငါတို့ဒီလိုမချိုးတော့ပါစဉ်းစားမေစကွာအရက်တော်တယ်လို့မတဲဟုတ်တယ်ပြချစ်ချူထားရလေငါညမလေးဟုတ်အဲရေးစရငါတင်တာရှစ်ရှစ်တင်တယ်နော်အဲရှိပြပြီအဲကမလေးစောက်ချစ်ပါကငါမဟာကပြည့်ရပြီငါပြောွယ်လို့မရပြီပဲเนาะပိတ်စကိုကြီးရဲ့တွေ့လားခင်ဒီတပည့်တွေဒီပြောလားငါပြောရမလားငါနဲ့အတူမမပြီဘူးတဲ့ငါထားလိုက်လေတောင်းပဲနေရအဲကောင်းတယ်ဘာကောင်းနတ်ကြီးတော့တော့ဘယ်လိုတည်းနပလာဈေးဘက်တရားဈေးဘက်တီးတက်တလိုက်လို့ပြင်မယ်ညီမဈေးဘက်ဘသူမှမရောက်နိုင်ရဲ့ဈေးနဲ့တလိုက်တီးတက်လို့ပြင်မယ်သိလားကျမပစ္စည်းသွင်းထားတယ်မရောက်သေးလို့ဈေးမဲ့တလိုက်တိကျက်လုပ်ပေးမယ်အဲအဲ့ဒီကြောင့်လို့ရှိဘွယ်အခုအဲ့လေးအခုနပတ်ပတ်ချိတ်လို့ပါပတ်ပတ်ရှိတ်ဆိုလို့ရှိရင်အဲ့လိုကဈေးကတည်းကဆို15,500 15,500 16,500 19,500 18,500အဲ့လိုလက်ကားပေးရနော်လက်လီပေါ့လက်ကားစီညီမမတို့ပေးလိုက်တာ10,000တဲ့ပါ1,000တောက်1,000ဆိုဈေးအရင်ဟာတယ်တကယ်ဆို1,000လောက်ဟာတယ်ဆိုရင်10တယ်ဝယ်လို့ရှိရင်တော့10,000ဟာတယ်သိလားသူတို့လည်းလက်ကားပဲရောက်တာဖြစ်ကြဘူးမမတို့အနည်းဆုံးကစတဲ့အထဲ20ယူရမှာပဲသိလားအဲ့တော့အဲ့လေးကတော့အထဲ20တော့ယူရတယ်အဲ့ဒါပဲကွယ်ဟိုဟာဗာလဲအမားတို့သူတို့ကအဲဘယ်လိုပြောရမလဲသူတို့ဟာဆိုလို့ရှိရင်ဘယ်လောက်လဲအဲအဲ့လိုမျိုးပေါ့ဈေးကဥပမာ2000กว่าလို့ရှိရင်အထဲ40ဆို4,000ဖြစ်သွားပြီကို့အတွက်ကအမျက်ပဲလေဖုန်းပိုးအင်တာနက်ပိုးသိမလားဒီလိုနားကြီးခံကပေါ့တပည့်ကိုကြည့်ရနားကြီးရဗလားအေးအဲ့လိုမျိုးရတာပေါ့ကွယ်သိလားဈေးပဲဝေးရတာအရင်ကောင်းတယ်နော်တပည့်ကိုလည်းအဲ့ဒီပါဖို့သွားမှာဒီလောက်ကုန်ဗီဇာထွက်ပါလားသေးလို့စောက်နေတာ။ဗာအဲ့ဒီပါဘူးလိုက်ဖလို့လားပြောဗလိုက်ပဲနဲ့ရှောက်ပြောနေ။သွား။မစ်ရှယ်တားကဘလို့တားပြီလဲမသိလို့တယ်။မစ်ရှယ်တားကကြတော့ကွယ်သူကမစ်ရှယ်ဆိုတဲ့တောင်စောက်ရဲရှယ်ကောင်းတယ်ကွာ။အသားကြီးကလောကကျွတ်စင်။လောကသူကအဲ့လိုခန္ဓာကိုယ်ပေါ်မှာတည်လိုက်လို့ရှိရင်လောကချွဲပြစ်နေတာ။လောကအေးပြီးတော့လေးပေထူနေတာတည်းက။လောကထူပြစ်ပြီးတော့အဲ့လိုမျိုးလေးလေးပေပေလေးရှိရမစ်ရှယ်တားကကြတော့ဝေးရတာအရန်ကောင်းတယ်။ပြီးတော့နောက်တစ်ခုကသူကကော့ပိတ်ခံစရာမလိုဘူး။သူ့ရဲ့တသားထဲနဲ့ခေါင်းဝေးအကြီးကြီးချုပ်လို့အရန်အဆင်ပြေတယ်။ခေါင်းဝေးကြီးကြီးချုပ်တာဝမ်းဆက်ချုပ်တာအဲ့အဲ့လိုမျိုးအရန်အဆင်ပြေတယ်။ကိုကသွားလာလာနဲ့ရှည်ရှည်ဝှစ်ချင်တယ်ဆိုပြီးတော့ထမိတ်စကတ်နဲ့အင်ကြီးလေးချုပ်လိုက်ပေါ့နော်။အဲ့လိုလှခေါင်းဝေးချုပ်တယ်ခေါင်းဝေးချုပ်လဲဆိုလို့ရှိရင်ရှည်ရှည်ဝှစ်လို့ရပဲ။ဒါပေမဲ့နေရတချို့လူကြီးတွေကအဲ့လိုမဝေးရဲလို့ရှိလို့လေ။ဘာလို့ဆိုမစ်ရှယ်တားဆိုလို့ရှိရင်ပြောပြမယ်။အဲ့ဒါသမိုင်းရှိရဲ့အဲ့အဲ့ဒီပါဘူးလို့ဆိုလိုခဲ့တဲ့6တိလောက်တော့အာမစ်ရှယ်သားလာဝေးတယ်။ကျမနဲ့မိတ်ဆွေဖြစ်သွားတာ။အခုမိတ်ဆွေဖြစ်သွားသူကတော့မော်စကားတွေမပြီးတော့မိတ်ဆွေဖြစ်သွားအဲ့လိုဂျန်ကုံမှာနေဖြစ်တော့ပေါ့နော်။သူတို့ကတော့စင်ကာပူမှာပဲနေပြတော့ဒါပေမဲ့အဲ့လိုမျိုးဖြစ်သွား။အဲ့လိုမျိုးဖြစ်သွားတာပေါ့နော်။သူကအဲ့လိုမျိုးအဲ့ဒီဘာဘူးတို့လည်းအဲ့လိုမျိုးဖြစ်သွားတာသူတို့ကတော့ကိုကစင်ကာပူမှာပဲနေဖြစ်တယ်သူတို့တမီးရစင်ကာပူမှာခေါ်ရတယ်ဆိုတော့ကိုရီးယားတော့ဘဝစ조사ရုပ်ကံတရားပြပါပြပါပဲပေါ့နော်အဲ့လိုမျိုးဘဝလေးဆိုတဲ့ခါကျရတနာကောင်တယ်အပလေဘာမှမဆိုင်ရတော့အရင်အတနာခံတယ်ကမလေးကတော့အဲ့လိုမျိုးပေါ့အဲ့ဒါကိုပြပြတာအဲ့ဒါမစ်ရှယ်တားနဲ့အဲ့လိုဖြစ်သွားတာပေါ့နော်စတွေအလုံးငယ်နဲ့6နှစ်လောက်အဲ့လိုအသားကလောကကျွတ်စင်ခန္ဓာကိုယ်ကဝှက်လိုက်လို့ရှိရင်လောကအေးပြီးတော့လေးလေးပပလေးနဲ့ရွှဲရွှဲလေးအသားလေးကအဲ့လိုမျိုးသိလားလေးလေးပပရွှဲရွှဲလေးဝှက်လို့အရက်ကောင်းတယ်ဝှက်လို့အရက်အရက်ကောင်းတယ်လောကအမွေးသီးတို့အရောက်နွားကျသွားတာတို့လောကမဖြစ်ဘူးနော်အဲ့လိုမျိုးလေးအဲ့တော့မနေ့ပြကြလို့ရှိရင်ဘန်ဘူးတက်ဘူးလဲအဲ့ဒါမနေ့ပြကြရင်ရောက်ပါမယ်မနေ့ပြကြလို့ရှိရင်အဲ့ဒီ1800နဲ့ရောက်ပါမယ်ဈေးလေးမှားပလားမှားလားတော့မသိကျမတို့1800နဲ့ရောင်းထားတာထင်တာပဲအဲ့တော့1800နဲ့မပြောင်းလဲတော့ဈေးနဲ့ကျမရောက်ပါမယ်ကိုရီးယားမှာလည်းချစ်စရာလေးချစ်စုများကြီးတပါတယ်ရှင်နော်ဒါကတော့ဝေးသေးတဲ့ဆောက်ရထားတယ်ကျမအတွက်ခရမ်းနဲ့သူ့ရောင်နှစ်ဆွဲလေးပါဒါကတော့ဝေးသေးတဲ့ဆောက်ရထားတယ်ဟာချူလာရီရက်ပေးရပါတော့မအေးတော့ဝက်ဆက်နှမျိုးစလုံးယူမယ်နော်မနေ့ပြန်မှယူပေးအဲ့ဒီကိုနော်ဒါအဲ့ဒါဈေးတူတူပဲအဲ့ဒီတက်မှတ်လိုက်တော့ပဲပြဿနာမနေ့ပြန်ကျမားမဆိုလို့အဲ့လေးလေးနောက်မဆိုဟေးလိုင်းပြတ်သွားလားဘယ်လိုဖြစ်သွားလဲတော်တည်ရပါလိုက်ပြတ်တာကြက်သွားလားမဆိုအဲ့လိုက်ပိတ်တော့မကြပါပါဆိုအဲ့တော့ဒီဟာဒီဟာလည်းမနေ့ပြန်ကြရင်1800နဲ့ပဲရောက်ပြီမယ်ဘန်ဘူးတက်ဘူးလေသူကတော့ယာတိမရွေးနှွေမိုးစားဥထုတုံးပါမရွေးဘူးလို့ရတယ်ကျမကြီးနေတဲ့ကြိုက်ကြီးရချွေးစော်ကြီးအသားရတာကြီးမဖြစ်ဘူးပေါ့နော်ဒါကတော့ဟိုပါပေါ့ဟိုဟာအစစ်စော်ခြိသားအစစ်စော်တဲတယ်လို့နော်ဘာမှအဲ့လိုခြိနှောတွေတစ်စက်မှမရောဘူးတဲတယ်လို့နော်ဒါကတော့ကိုယ့်ရဲ့ customize design ကိုရိုက်ထားပြီးကြောက် color drop ကလည်း customize color ထွက်မယ်အရှောင်တွေရောအစင်တွေရောအသွေးမွေးတွေရောကြောက် customer အကြိုက်ပဲဖြစ်မယ်ဘာလို့ဆိုအဲ့လေးအကြိုက်ထုတ်ထားဆိုလို့နော်အဲ့တော့ light လေးတိတ်တဲ့ပါလို့
မနေ့ပြန်ညနေ9:00 နာရီမှာအဲလီရဲ့ live ကတွေ့ပါမရှင်အဲ့တော့အသေးလေးပြေးပါလိုက်သိတော့မယ်အရန်လာအလာပေါင်း100ရောချက်ထားတဲ့အသေးဟဲအရက်ပျော်တော့ပျော်ပေါ်ပျော်နဲ့သွားပြီတော့ပြည့်ပျော်တော့ပြီညက်မေမေကျေးဇူးအများကြီးတင်ပါတယ်မဟေးချစ်ပေးလို့ကျေးဇူးအများကြီးတင်ပါတယ်တကယ်တော့အဲလီကပန်းရောင်ဘယ်လိုပြောမလဲပန်းရောင်လွတ်ပြင်းထားတော့ချစ်เสียရကောင်းတယ်လို့ထင်တယ်တကယ်တော့အဲ့တော့တပီးရဲ့တပိယအကျဲတည်းတည်ရမလားလောကခက်ထထန်လွတ်တည်ပဲပြေလို့တဲကြိုက်ထားတာလဲ1800အဲ့ဒီဘန်ဘူးတက်မှုစေးတဲ့အဲ့ဒီဟိုဟာတဲ့ပဲတူတူတက်မယ်အသားတင်းတဲ့တူတူတက်မှလိုက်တော့မယ်သိလားဘာလို့လဲဆိုတော့အဲ့ဒီဈေးမမှာဆိုလို့အဲ့ဒါနဲ့ပဲတက်မှလိုက်တော့မယ်သိလားနော်အဲ့လိုမျိုးတွေမရဲကြလို့ရှိရင်တော့အမီရှယ်တားရယ်ခုနကိုရီးယားချီပူရယ်အဲ့ဒါမိပါစေစုတောင်းမိရယ်ဆိုရင်အဲ့ဒီရောင်းပေးမယ်အဲ့ကိုရီးယားချီပူဆိုလို့ရှိရင်ကျွန်မ2000အောက်နဲ့ရောင်းပေးမယ်တကယ်တော့ချီပူတကိုက်စီကိုမတို့သွားကြည့်ကြည့်လိုက်ကိုရီးယားချီပူတကိုက်စီကိုမတို့ရိုက်ရှာကြည့်လိုက်အသားအရေကောင်းတယ်အဲ့ဒီပြကိုအားလို့ပြပါအားကြရချစ်တယ်တဲ့မိတ်တွေလည်းအကုန်အားပေးရအထဲလည်းအပြမိတ်ကက်တွေလို့ပြောရချင်တယ်နော်အာဒါဒါအဲ့ဒီဟိုဟာဗာလဲဝမ်းဆက်တွေရောင်းတော့ကဖြတ်စာလေးပေါ့နော်ကြံတဲ့ဟာလေးအားထုတ်ပြီးတော့ကိုမတွေရောင်းဝင်မယ်အဲ့ဒါလေးကတကယ်ကိုရီးယားချီဖို့အစ်စ်တေးအသားလေးရဲ့ eat don't eat နေရာပဲအသားအရကောင်းတားလာဒီဟာကတော့ကျမအရင်ကြိုင်တယ်တယောက်နဲ့တယောက်ကတော့အစင်တူမှာမဟုတ်ဘူးနော်ဘာလို့လဲဆိုတော့ကျမလည်းဟိုဟာပတ်စံလေးအဖိုလိုလေးထွက်အောင်ရောင်းတာဆိုတော့နော်ဒီမှာအရန်လာတယ်လိုက်ကြည့်တယ်အားကြရရတယ်ဟဲ့ဘိုင်းအားကြအလုတ်လုတ်ကြအားကြလားပြန်မနေစုတ်ခိတယ်တဲပြီလားအဲ့လိကအမှန်တည်းပြောမယ်ဆိုရင်မနေ့ကအဲ့လိကတိုက်ရက်ကခွဲဖို့ဆရာဝတ်ခေါ်နေပြီဒီမှာလဲပင်းလေဒါပေမဲ့အဲ့လိကလည်းမသွားအဲ့လိကတော့မသွားသေးမသွားသေးဆိုတော့မခွဲကျင်သေးလို့သူရတော့စိတ်ရမှာအဲ့ဒီတခါအခုကလားကိုရီးယားသွားလို့ရှိရင်လေမြန်မာပြည်ကမသွားပဲဗန်ကောက်မှာဝင်ပြီးတော့သွေးစစ်ပြီးတော့မှလေသွားမှာဘယ်ချိန်ပြည့်ချစ်လို့ကြည့်ပြီတဲ့အသေးလေးလှရတယ်နော်ရမ်းလာဒါလေးချစ်စရာလေးဒါဆိုဘယ်တော့မှမယူတဲ့အဲ့စပေါ့လေးရမ်းလာအမှန်ပဲကြာတယောက်နဲ့တယောက်တော့မတူဘူးပေါ့နော်ဒါလေးအရန်အီအီလေးအသားရက်ကအသားနေဝင်နားတစ်ဘက်ကမကြောက်နားတစ်ဘက်မကြောက်တော့ဘယ်လိုလုပ်ရမလဲမသိဘူးစိတ်ကုန်ထမအရလာမနေ့ညနေ9:00 နာရီမိုင်းလို့မနေ့9:00 နာရီစောက်မနေတယ်နော်လို့လောက်မလို့မနေ့9:00 နာရီမှာစအိတ်တာတပီးကိုစောက်မနေတယ်မနေ့9:00 နာရီဆိုကျွန်မစအိတ်တုံးအချိန်ရတကြလုံးမသိဘူးတစ်ချိန်လုံးအဲညဘက်ဆိုရင်ကျွန်မဘာဖြစ်လဲဆိုညဘက်ညဘက်ဆိုလို့ရှိရင်ကျွန်မဂျမားဖြစ်ချင်တာအရန်မနေ့ကြလို့ရှိရင်ကျွန်မသိချင်တယ်အဲ့လိုဖြစ်တယ်မနေ့ကြလို့ရှိရင်ဂျမားလုံးဝအိုင်ဒီယာတွေထုတ်တယ်ထုတ်တယ်ထွက်အဲ့ဒီကလို့တိတ်ဆိတ်ပြီးတော့လူချင်းတိတ်တဲ့အချိန်ကအဲ့ဒီတော့ကအိုင်ဒီယာအရန်ထုတ်တဲ့အချိန်ပေါ့နော်အဲ့လိုအိုင်ဒီယာရဲထွက်တဲ့အချိန်ကျန်တဲ့အချိန်ကအဲ့လိုမနက်ခင်းတွေပါကြောင်လေးကလှုပ်လို့ကတိတ်မကြိုက်မနက်ခင်းလှုပ်လို့ကမကြိုက်ဘူးဆိုလည်းလှုပ်ရတာပဲကျွန်မဘွားမကြိုက်ဘူးပဲပြောရတာလှုပ်ရဒီမှာစစ်စရာလေးနော်ဒါလေးစပိရတဲ့နည်းပြားလာတယ်ခမလေးစပိပြားအဲ့ဒါလေးအရန်ကြိုက်တာအရန်ကောင်းတာလေးဒါမကြိုက်လို့မပြရတာအမလေးဒါမကြိုက်တဲ့လူပိုက်အမလေးဒါအသားအရေးကြီးတာငါလည်းအကုန်လုံးလူပိုက်လိုက်လို့ပိုင်တယ်တကယ်ငါဆိုဒီမှာလဲတော့အသားအရေးကောင်းတာတောက်ပြီးလိုက်တိန်တော့မယ်ကိုရီးယားချီဖို့အရင်ကြိုက်တာဒါချီဖို့စိတ်တော့ကောင်းတော့ချီဖို့မစိတ်မိုးကသားတဲ့ရောရေမကောင်းအဲ့လေးစီကဘာဖြစ်ဖြစ်ကြိုက်အထယ်လိုက်ပြောနေရတယ်မနေ့ပြန်သပီး9နာရီတော့စောက်ပေးရောအပေးလိုက်ရောကောင်းလာကိုကြိုက်တယ်ဒါလေးကြိုက်တယ်ဘလောက်လဲဒါမနေ့ပြန်ကြိုက်2000အောက်နေရောက်ပြီပဲခဏနေဦးလေးဩမနေ့ပြန်မရောက်ပြီလို့ရှိရင်ဈေးပြောပြီးမရောက်ပြီပါဆိုလို့မနေ့ပြန်ဖြတ်တာပြီးလားမပြီးလားမသိသေးဘူးကိုကကိုကိုတပည့်တွေကိုမေးရအောင်ပဲဖြတ်တာပြီးတယ်ဆိုရောက်ပြီပဲကိုကကိုဈေးပြောပြီမနေ့ပြန်ကြိုက်ပဲခွာနဲ့ရောက်မယ်ဆိုမရောက်တော့တင်မလားကိုလူကအမျိုးမျိုးထင်တယ်လေသူဈေးသူကသူပြောပြီးတော့ဈေးပျော့ပေးချင်လို့မရောက်ဆိုဖြစ်မှာဆိုလို့ကျမပေါ်ရလဲစောက်ရသေးတယ်အဲ့တော့ကျမရောက်မယ်မနေ့ပြန်ကြိုက်2000အောက်နေရောက်ပြီပဲစိတ်ပေါ်ကုန်းနော်အားဆိုတော့ဘိုင်ဘိုင်အလုပ်ပဲခုနိုင်ပါအလုပ်ပဲချစ်တယ်တက်တာလိုက်ပိတ်ပြီနော်ဘယ်ပြည့်ညနေ9:00 နာရီမှာတွေ့မယ်နော်